Hallelujah. Amen. ဒီ တပတ် မှာ ကျွန်မ က เนาะ ဖယား စီ မှာ ကျွန်မ က နေ့ တိုင်း ကျွန်မ quiet time ယူတယ် အဲ့ မှာ ကျွန်မ ကို ဖယား တကယ် လုံးဝ เนาะ ကျွန်မ ကို ဒီ နှုတ် ကပတ် တော် က ဖယား တကယ် ကျွန်မ ကို မီးစိမ်း ပြတဲ့ နှုတ် ကပတ် တော် ဖြစ်တယ် ဒီနေ့ နှုတ် ကပတ် တော် က ယနေ့ တင့် အတွက် ဖယား တကယ် စကား ပြောမယ် နှုတ် ကပတ် တော် ဖြစ်တယ် Hallelujah. Amen. ယနေ့ ကျွန်မ ဘာ ဘလို့ ခေါင်းစဉ် ပေး ချင်တယ် ဆိုရင် လက် မလျှော နဲ့ ဆိုတဲ့ ခေါင်းစဉ် ကျွန်မ ပေး ချင်တာ ဖြစ်တယ် Hallelujah. Amen. ဘေးအလို ကြည့်ပြီး ပြော လိုက် ပါဦး လက် လျှော မစော နဲ့ Hallelujah. Amen. လူတော်တော်များများကကျမတို့ကခဏတစ်ဖြုတ်အလုံးလုံးကြီးလိုက်တယ်ခဏတစ်ဖြုတ်စမ်းကြီးလိုက်တယ်ခဏတစ်ဖြုတ်ကျမတို့ try ကြီးလိုက်တဲ့အခါမှာလွယ်လွယ်နဲ့ပါပဲစားငါနဲ့ကြီးမကြိုက်ပါဘူးကွာငါနဲ့အစင်သိပ်မပြေပါဘူးကွာအာငါလို့တော့တိတ်ဖြစ်မှာမဟုတ်ပါဘူးကွာငါလို့တအားအောင်မြင်မှာမဟုတ်ပါဘူးဆိုလွယ်လွယ်နဲ့လက်လျှော့တက်တဲ့လူတွေများတယ်ဒီနေ့မှာကျမဒီမှာရှိရဲ့အသင်းတို့တင်သားတွေအားပ
စာရန်ကတင့်ကိုလောဝလက်မလျှော်စာရန်ကတင့်ကိုလောဝလက်မလျှော်ဘူးဒါကြောင့်မလို့ကျမတို့လည်းပြန်တည်ရမယ်သူလည်းလက်မလျှော်တော့ကျမတို့လည်းခေါင်းမဖို့လိုတယ်ဟာလေလုယာအမေသူတော်လက်မလျှော်ကျမတို့လည်းဘာအကြောင်းနဲ့မှလက်လျှော်ဆရာအကြောင်းမရှိဘူးဟာလေလုယာအမေကျမတို့ကလည်းဘာဖြစ်ဖို့လိုလဲသူကလည်းလက်မလျှော်တော့ကျမတို့လည်းလက်လျှော်လို့မရဘူးအာမင်ပြောမယ်ဆိုအနိုင်မခံအရှုံးမပေးတဲ့သဘောရှိဖို့လိုတယ်။ဟာလေလုယာအာမင်ဘေးရလို့ပြောလိုက်အနိုင်မခံအရှုံးမပေးဖို့လိုတယ်။ဟာလေလုယာစာရန်ကအနိုင်မခံနဲ့လုံးဝအရှုံးမပေးနဲ့ပြောချင်တာကျမတို့ကလက်လျှော်လို့မရအောင်။ဟာလေလုယာကျမတို့ကစက်တက်ဖို့လိုအပ်တယ်။ဟာလေလုယာအခုတဲ့တရာထဲမှာတချို့ကိစ္စတွေမှာသင်လက်လျှော့ချင်တဲ့အရာတွေရှိကောင်းရှိနိုင်တယ်ဟမ်ဆီယမရချင်ညာလားမျက်နှာဒါရဖို့ကောင်းကြည့်ရဖို့ကျွန်တော်ဘာမှမဖြစ်သေးဘူးကျမပြောပြမယ်လက်မလျှော့နဲ့တင်လို့ဆရာရှိအကောင်းဆုံးဆက်လို့ဟာလေလုယာအမေလက်လျှော့မစိုးဖို့လိုအပ်တယ်ဟာလေလုယာအမေလက်လျှော့တာစိုးရင်ကျမအခုမှုတော်ဆောင်ဖြစ်စရာဘာအကြောင်းမှမရှိဘူးကျမမှုတော်ဆောင်10နှစ်ကျော်ပြီဒီနေ့က17နှစ်ထဲဝင်ပြီကျမသာအမှုတော်မှာစပါကြတယ်ကျမသာမော်လိုက်တာစိတ်ကုန်ပါပြီနော်ခံစားချက်ပေါ်ပဲကျမသွားမယ်ဆိုကျမအခုမှုတော်ဆောင်စရာဖြစ်လာစရာအကြောင်းမရှိဘူးဘေးအရာမှလက်မလျှော့တတ်ဖို့လိုအပ်တယ်ဟာလေလုယာဇွဲနှစ်ဘွဲရတော့တင်ကြီးနေဖို့လိုတယ်ဟာလေလုယာအမေကျမစံစာဒီတစ်ပိုက်ကိုဖတ်စေချင်တယ်ထွတ်မြတ်ရာခန်းကြီး73အငယ်15ဒီစံစာဖတ်ပြီးကျမ shock တော်တော်ရသွားတဲ့စံစာဖြစ်တယ်ကဲထမရခင်းကြီး73ငယ်15တွေ့ပြီလားမတွေ့ဘူးเนาะတွေ့ပြီဆိုကျမတို့သူတို့ကအာရပါဖတ်ကြည့်အောင်ဖာရောဘုရင်ကြီးငါတို့ကိုအလွယ်တကူမလွတ်ပဲနေတော့အခါအေဂရုပီနိုင်လူဖြစ်စေသရိတ်ဆန်ဖြစ်စေတောင်းအပေါင်းတို့ကိုထာဝရဖျားကွတ်မြတ်တော်မူ၏ထို့ကြောင့်အူပွားတော်အတီရှိသည်များတို့ကိုထာဝရဖျားရစ်ပူစော်ရ၏ထိုတားတော့အတာဦးကိုရွေးရမည်ဟုပြန်ဆိုရ၏။ Okay ဟုတ်ပြီ။ဒီမှာဖာရောဆိုတဲ့တဘောတဘာဝနာမည်။ဖာရောရဲ့အသေးပဲကစာရန်ဖြစ်တယ်။ဖာရောကဣသရေလလူမျိုးတွေကိုအဂရုပီမှာဂျွန်ဘယ်နှစ်တောင်မှဂျွန်ခိုင်းစားနှစ်ပေါင်း430ဂျွန်ခိုင်းရတာ။စဉ်းစားကြည့်ပါ။ဣသရေလလူမျိုးဆိုတာဖျားတခင်ရဲ့တားဦးတွေဖြစ်တယ်။မိတ်ဆွေတင်ကဖျားရဲ့တားဦးဖြစ်တယ်။တင်းကိုဂျွန်ခံဖို့ဖျားအလိုမရှိဘူး။ဖယားကတင့်ကိုရှင်ပြင်းနေတဲ့အသက်ရှင်စေချင်တယ်။ကောင်းချီးရစေချင်တယ်။အခွင့်အာဏာနဲ့အသက်ရှင်စေချင်တယ်။ဒါပေမဲ့သူဆန္ဒကဖာရောကလည်းကျမတို့သူ့နော်ဖယားရဲ့သားသမီးပြောမစဣဒရလူမျိုးတွေကိုလက်မလွတ်ချင်ဘူး။ဘလောက်တောင်လက်မလွတ်ချင်ဘူးလဲဆိုရင်ကျမတို့အားလုံးလည်းတည်ပြီးသားဖြစ်တယ်။ဖာရောကနော်ပြောမစရအဂရုပီမှာသူကရှင်ပြင်းဖြစ်တဲ့ခါမှာဣဒရလူမျိုးတွေကိုခိုင်းစားတာ။တရက်နေမဟုတ်နှစ်ပေါင်း430ကျွနေတဲ့ခိုင်းတာ။ပြောမယ်ဆိုရင်နေ့တိုင်းမှာသူ့ရဲ့ထိန်ချုပ်ခြင်းသူ့ရဲ့နော်ကုတ်ကဲခြင်းသူ့ရဲ့လမ်းကြောင်းထဲမှာပဲနေရတယ်။စားရတာစင်စင်ရဲစားရနေရတာစင်စင်စင်ရဲရဲနေရတယ်။ပြီးနော်မဝဘူးနော်အသက်ရှင်ရတယ်လှုပ်ချင်တာဘာမှလှုပ်ခွင့်မရအောင်ပြောမယ်ဆိုကျွန်အနေနဲ့အလုံးလုံးရတယ်။ပြောမယ်ဆိုရင်လူတော်မှမဟုတ်နော်လူတော်မှလူလိုတော်မဟုတ်အဲ့လိုဘောင်အဲ့လိုဘဝကိုနှစ်ပေါင်းများစွာအသက်ရှင်ရတာဖြစ်တယ်။အဲ့လိုမျိုးဖြစ်တဲ့အခါမှာတရက်မှာဖျားတခင်ရဲ့လူမောရှေကအားလုံးတိပိတာဖြစ်တယ်မောရှေကနော်အဂရုပီကိုတွားပြီးမှဖျားလူတွေကိုကယ်ဖို့ရင်နဲ့တွားတဲ့အခါမှာပထမဦးဆုံးမောရှေကနမိတ်လက္ခဏာပြတယ်ပထမတစ်ချိန်နမိတ်လက္ခဏာပြတယ်
ပါရောပါလေအမလေးခယူတော်မဆိုင်ဒုတိယချိန်နှစ်ခါသုံးခါအဲ့နမိတ်လက္ခဏာ10ခုတော့ကျွန်မမပြောတော့နမိတ်လက္ခဏာအချိန်ချိန်ပြတယ်တမေတွေပါရောဘလောက်ခေါင်းမှာလဲဆိုတာလေလုံးဝလက်မလျှော်ဒီကျမ်းစာမှာလဲကျွန်မအဲ့ဒါ highlight ကပါလဲဆိုတော့အလွယ်တကူအလွတ်မပေးပဲနေတော့ခါလေအဲ့ကျမ်းစာကျွန်မအတွက် highlight ဖြစ်တယ်အလွယ်တကူအလွတ်မပေးဘူးစာရင်းကတင့်ကိုလွယ်လွယ်နဲ့အရှုံးမပေးဘူးအဲ့ကျမတို့လည်းလွယ်လွယ်နဲ့အရှုံးမပေးဖို့လိုတယ်။ဟာလေလုယာ။သင်လောက်တဲ့အလောက်တိုင်းမှာဘယ်အရာမှလွယ်လွယ်နဲ့အရှုံးမပေးနဲ့။တစ်ခါမရနှစ်ခါလောက်ကြည့်။နှစ်ခါမရဆယ်ခါလောက်ကြည့်။ဟာလေလုယာ။ဆယ်ခါမရခါတစ်ဆောင်လည်းလောက်ကြည့်ပါ။သင်ဟုံးစက်တစ်ခါစရတယ်။ပြတ်သွားတယ်။ဟုံးစက်နောက်တဲ့အိမ်ပြန်ရှာလည်းမရအောင်။တတိယအိမ်တော့မေးတယ်။မောင်းတော်မောင်းထုတ်ခံရတယ်။တခါမရဘူးနှစ်ခါမရသုံးခါပြလက်မလျှော့နဲ့ကျမအားပေးပြစေဖာရောကကျမတို့ဘတော်မလွယ်လွယ်နဲ့လက်မလျှော့စာရင်ကတင့်ကိုလွယ်လွယ်နဲ့ဘတော်မအရှုံးမပေးဘူးဒါကြောင့်တင်လဲတိတ်ရမှာသူတော်အရှုံးမပေးကိုကဘာလို့အရှုံးပေးစရာတောင်းရှိလဲအာမင်ဒါကြောင့်ကျမတို့လည်းလွယ်လွယ်နဲ့လက်မလျှော့နဲ့ယနေ့အနိုင်မခံအရှုံးမပေးတဲ့စိတ်တရှိဖို့လိုတယ်ဟာလေလုယာအာမင်ဖာရောကယန်ထူးစတဲ့တခါตั๋วพี่มันตะคานะคะโมเชนไปละคะปะเดตะกะยูเราไม่ใส่ไปตัวเนาะเอกรูปีมาชื่อเดเนาะตะเกเนาะเปียวไปซะนมัยละคะลุเตตรองขอพี่มาเปลี่ยนลุคันไล่ดีเดဟုတ်เด้เนาะโมเชอ่ะมวยลุเตตรุอ่ะแลมวยลุพี่มาเนาะนมัยละคะเปลี่ยนปะโมเชมวยกะตรุมวยโซ่ไล่เดอะแลพารออ่ะอีเซเบกะยูเราไม่ใส่นอกกะ5 5คะ5 6คู่ลุละรอบะผิดแลตูไม่คันไหนละรอအနေပြောတယ်မောရှိလာဆူတောင်းလာဆူတောင်းငါအစ်မပြေတော့နင်တို့ဖျားကိုကိုွယ်ဖွေရင်တည်းရက်၃ရက်ငါခွတ်မေးမယ်မြန်မြန်လာဆူတောင်းအဲ့လိုပြောတဲ့အခါမှာမောရှိကတကယ်ထင်နေရလေဩတကယ်ဆူတောင်းဒီခါတော့သူတကယ်နောင်တရပြီဗောတကယ်ငါတို့လွတ်တော့မယ်ဗောဆူတောင်းဝေးတာဩရှာခလာပါစေတယ်နော်မောရှိဆူတောင်းတယ်ဖျားနားထောင်ပေးတယ်ပြန်ပြီးမှနော်ယောဂါတွေအလုံးပြန်ငြိမ်းသွားတယ်ဖာတော့ပြန်ကောင်းမှာလွယ်လွယ်နဲ့တင့်ကိုလုံးဝလက်မလျှော့စာရင်ကတင့်ကိုနော်ခိုးမယ်တတ်မယ်ဖြက်စီးမယ်တင့်ကိုအမြဲတမ်းကြံစည်နေတာဒါကြောင့်ကျမတို့လည်းဘာလုပ်ဖို့လို့ဆိုစာရမနဲ့ရဲ့နီးပရိရဲ့ကိုသိပြီးကျမတို့ကလည်းလွယ်နဲ့လက်မလျှော့ဖို့လိုအပ်တယ်အာမင်အဲ့ဒါနဲ့နောက်ဆုံးမှကျမဘာကိုတွေ့ရလဲဆိုဖာရောကလေဘာတွေ့ရလဲဆိုမောရှေလာဆူတောင်းမရဲ့ယောဂါတွေပြင်ငိမ့်တော့ပြင်မလွတ်ဘူးဒီနေရာမှာတွေ့ရစာရင်ကအမြဲတမ်းလိန်နေဟုတ်လားဟာရောကအမြဲတမ်းလိန်နေမိတ်ဆွေဒီကနေ့ကျမအားပေးပြစီမလိန်တက်ဖို့လိုအပ်တယ်လိန်တဲ့လူတွေကဘာနဲ့တူလဲဆိုရင်ဖာရောရဲ့သားသမီးတွေနော်စာရရဲ့သားသမီးတွေမလိန်ပါနဲ့ responsibility ရှိပါတစုံတစ်ခုဒီဂတိလောက်ကဝတ်ပေးထားရင်အဲ့ဒါကိုလက်တွေ့လုပ်ဖို့လိုတယ်တင်းတော့ပြောကျွန်တော်ကဒီဟိုဟာလောက်မှဒီဟာလောက်မှပြောပြောပြီးမလုပ်ဘူးဆိုလည်းမဟုတ်တည်းဘူးအားပေးပြစီတင်းပြောပြီးအဲ့ပြောပြီးအရာကိုတာဝန်ယူပါHallelujah. Amen. Responsibility ရှိပါ။ဖာရောကလေမောရှေလာပြောတဲ့ချိန်မှာဟုတ်ပြီငါ၃ရက်နေတော့ငါဆူတောင်းခွင့်ပေးမယ်၊တွားခိုင်းမယ်၊အခုပြန်ပြန်ဆုံးဆူတောင်းပေးပါပြောတယ်။ဒါပေမဲ့လည်း तू လက်ပြောင်းလဲရှိလား။ကောင်းပါတယ်ပြန်မလုပ်ပေးဘူး။မလုပ်ဘူး။ပြောချင်တဲ့တဘောကဘာလဲဆိုရင်စာရင်ကယနေ့ဖျားသားတမီးကိုလွယ်လွယ်နဲ့လုံးဝရှုံးမပေးဘူး။လွယ်လွယ်နဲ့လက်မလုပ်ဘူးဖြစ်တယ်။ဒါကြောင့်ကျမတို့လည်းဘာဖြစ်ဖို့လိုလဲဆိုကျမတို့ဘဝကိုလည်းစာရင်အခွင့်မပေးဖို့လိုတယ်လွယ်လွယ်နဲ့လက်မလျှော့ဖို့လိုအပ်တယ်ဟာလေလုယာအာမင်ယနေ့တည့်တတာအထဲမှာအခုချိန်မှာတင်ပါကြုံနေရလဲတခုခုလောက်ဖို့တင်ကြုံနေရတာရှိကောင်းရှိနိုင်လိမ့်မယ်ဒါပေမဲ့အဲ့မှာလက်မလျှော့ပါနဲ့အာမင်လက်လုံးဝမလျှော့ပါနဲ့စာရင်ကကျမတို့အမြဲတမ်းဘာလို့စေချင်လဲဆိုရင်ထိန်းချုပ်ချင်တယ်ဖန်ထားချင်တယ်ခိုင်းစားချင်တယ်ကြုံအဖြစ်နှစ်ပေါင်းများစွာအဲ့လိုမျိုးချုပ်ထိတာလခလည်းမရအလိုလိုရအောင်နော်ဒါပေမဲ့ဖယားရဲ့တဘောတဘာဝကတော့ဘာလဲဆိုရင်ဖယားကင်းတော့ဖယားသားတမီးကိုလွတ်မြောက်တဲ့တက်တာနဲ့အသက်ရှင်စေချင်တယ်ဟာလေလုယာအာမင်ဖယားကင်းကကျမတို့ကိုလွတ်မြောက်စေချင်လို့မောရှေကိုတွားပြီးမှကျမတို့တွက်ကဲခိုင်းတာဖြစ်တယ်မောရှေဆိုတာကဘုဒ္ဓကိုပုံဆောင်တယ်ယနေ့ကျမတို့အသင်းတော်ရဲ့ခေါင်းဆောင်နေဖြစ်တယ်အသင်းတော်ကိုပုံဆောင်တယ်ဖယားကိုပုံဆောင်တာဖြစ်တယ်မောရှိကလည်းဖေးရမလဲဟုတ်တယ်မလားမောရှိကလည်းနမိတ်လက္ခဏာအချိန်ချိန်တက်ပြတာတကယ်တမ်းပြောဒီ conversation နော်ပြောမယ်ဆိုရင်ဖာရောနဲ့မောရှိကရှင်ပြန်တိုက်လာနေတာတရက်နေရမဟုတ်ဘူးရက်တော်တော်ချာချာလာနေနင့်နေလည်းဖြစ်နိုင်တယ်ပြောမယ်ဆိုရင်မောရှိကလည်းလုံးဝလက်မလျှော့ဖြစ်တယ်ဖ
ရားသခင်ကဘာကြောင့်မလို့မောရှေကိုလက်မလျှော့ခိုင်းလဲဆိုသူ့သားတွေကသားသမီးတွေကယ်ဆယ်ခြင်းလို့ဖြစ်တယ်။အဲကျွန်မလည်းဒီမှာရှေ့ညကိုမှမပြောပြရစေလွယ်လွယ်နဲ့လက်မလျှော့ပါနဲ့။ဟာလေလုယာ။တင်လက်လျှော့လိုက်လို့ယနေ့ဆုံးရှုံးတွားရင်အများကြီးဖြစ်တယ်။လက်မလျှော့မိဖို့လိုအပ်တယ်။ဟာလေလုယာ။အာမင်။ယနေ့မောရှေဒါစဉ်းစားကြည့်ဣသရဲလူမျိုးတွေကိုဟာနော်စိတ်ကုန်ပြီ။ငါတခါနမိတ်လက္ခဏာပြတယ်နခါနမိတ်လက္ခဏာပြတယ်ဖာရောကနော်ခေါင်းမာတယ်ဘာမှမလုပ်ဘူးအကြောင်းမို့ငါမလုပ်တော့ဘူးနော်ငါဒီရဲ့နော်ဒီလုံနေတဲ့အလုပ်ကလည်းငါထွက်လိုက်တော့မယ်ငါရက်လိုက်တော့မယ်လို့ဒါလုပ်ရင်အစ်ထရလူမျိုးတွေအမှပဲနှစ်ပေါင်းများစွာထပ်ပြီးမှကျုံခံနေရအောင်ပါတမင်းနဲ့မောရှေကဆက်ပြီးမှသွားပြီးမှဖာရောအကျဉ်းကျဉ်းသွားပြောတယ်မရရအောင်လုပ်တယ်ပြောမယ်ဆိုရင်ဖျားတစ်ခါလည်းနော်ဖာရောကိုခေါင်းမာစေသူကိုယ်တိုင်ကလည်းစာတယ်လေကောင်းမာတာဖြစ်တယ်လုံးဝလက်မလို့ဘူးမောရှေကလည်းပါလို့ဆိုစာတယ်လက်မလို့တူတယ်လက်မလျှော့ဘူးဆက်လုပ်တာဖြစ်တယ် conversation အကြိုက်ကြတဲ့အခါမှာဘာလို့ဘာဖြစ်သွားလဲဆိုဖျားသားတမီးလွံ့မြောက်လာတာဖြစ်တယ်မောရှေလက်မလျှော့လက်မလို့တို့သင်နဲ့ကျမတို့လည်းလက်လျှော့လို့မရအောင်အခုသင်ဘေးအခြေအနေမှာကြုံတွေ့နေလဲသင်ရအလုပ်ထဲမှာလားသင်ရ home stay တွေလားသင်ရမိသားစုသင်စုတောင်းတာဘလောက်ကြာကြာစုတောင်းသင်မိသားစုမပြောင်းနဲ့ဆက်စုတောင်းပါ hallelujah အမေကျမလည်းကျမမောင်နှမတွေကေတင်ချင်းရောက်အချိုင်းဆူတောင်းတာဖြစ်တယ်။ကျမဆိုပို့ဆိုတဲ့ကျမအမေဖေတွေကတနေရာမှာကျမမောင်တွေကတနေရာမှာကျမမောင်နောက်တရားတနေရာမှာသူတို့တွေကေတင်ချင်းရောက်ဖို့ကျမတရက်နဲ့ဆူတောင်းခဲ့တာမဟုတ်။နေ့တိုင်းကျမရဲ့ဆူတောင်း list နံပါတ်1ထဲမှာပါတယ်။ကျမအပေးချင်တယ်။တင့်ကိုလက်မလျှော့တတ်ဖို့လိုအပ်တယ်။ဘယ်အရာမှလွယ်လွယ်နဲ့လက်မလျှော့ပါနဲ့။လက်မလျှော့ဖို့ရတဲ့ဖရားတခင်အလိုရှိတယ်။Hallelujah. Amen. ကျမတို့ကျမ်းစာမှာကျမတို့ကြည်နေတဲ့နော်ခေါင်းဆောင်တွေတကယ့် champion တွေတကယ့် heroes တွေအားလုံးကလွယ်လွယ်နဲ့ဘယ်ရာမှလက်မလျှော့ခဲ့ဘူး။ကျမ်းစာထဲမှာမောရှေကိုကြည့်ပါ။မောရှေလက်မလျှော့တာအလကားမဟုတ်ဘူးနော်။အကြီးအကျယ်ဖာရောနဲ့ဆိုင်တိုင်တိုက်လိုက်တာ။ conversation လုပ်တယ်နမိတ်လက္ခဏာတပြတယ်။ဖျားပြောလိုက်လိုက်လို့တာ။အဲ့လိုလှုပ်လို့ပဲအစ်ထရလူမျိုးတွေအားလုံးကိုကယ်ထုတ်ခဲ့။ယောက်ျားကြီးပဲတောင်6တိန်းရှိတယ်။မိန်းမနဲ့အမျိုးသမီးတာပါနော်12တိန်းလောက်ရှိမလားမသိဘူး။အလောက်လူကိုဥဆောင်ဖို့အဖိုးခါတော့ရှိတယ်ဟာလေလုယာသင်လက်မလျှော့ဘူးဆိုရင်သင်ရိတ်သိမ်းရမယ့်အရာအများကြီးရှိတယ်သင်လက်မလျှော့ဘူးဆိုသင်အပြည့်လူပေါင်းများစွာကောင်းချီးရဖို့ရှိတယ်သင်လက်မလျှော့ဘူးဆိုလူတွေအများကြီးနော်ကဲတင်ချင်းရဖို့ဖယောက်တိလာဖို့ဖြစ်တယ်ဟာလေလုယာအမေဒါကြောင့်ဘေးအရာမှလွယ်လွယ်နဲ့လက်မလျှော့ပါနဲ့ဟာလေလုယာအမေမိတ်ဆွေတိုက်ပွဲကနော်ကျမအားပေးချင်တယ်တိုက်ပွဲကကြံကောင်းကြံနိုင်တယ်ဒါမဲ့တင်လက်လျှော့လို့မရအောင်။အာမင်။တိုက်ပွဲကခက်ခဲအောင်ခက်ခဲနိုင်မယ်။ဒါမဲ့တင် survivor ဖြစ်ဖို့တော့လိုတယ်။ hallelujah အာမင်။ hallelujah အာမင်။ okay ဒီနေရာမှာကျမနံပါတ်1တစ်ချက်ကိုကျမပြောပါမယ်။ကျမတို့တင်မှာလွယ်လွယ်နဲ့လက်မလျှော့ဖွယ်နံပါတ်1ကျမတို့တလာဒီမှာဘာဖြစ်နေနေရမလဲဆိုတော့ကျွန်တော်စာတစ်ပိုဒ်ကိုဖတ်စီချင်တယ်။ Ruta Wutu Kanye Te Ange 16 ne 18ကိုကျမဖတ်။ Okay တွေ့ပြီလား? Okay အခုကျမတို့တွေ့ပြီဆိုတော့သူကဖတ်ရအောင်တင်းနေတော့ရူတာကကျမဒီကိုတော်ကိုမစွန့်ပြရစေနဲ့နောက်တော်တို့မလိုက်ပဲပြန်သွားစေခြင်းကမပြုတ်ပါနဲ့ကိုတော်သွားလေရာတို့ကျမလိုက်ပါမီကိုတော်အိတ်လေရာ၌ကျမအိတ်ပါမီကိုတော်အမျိုးတီကျမအမျိုးကိုတော်ဖျားတီကျမဖျားဖြစ်ပါစေကိုတော်တေရာအရ၌ကျမတေ၍တကြိုခံရပါမည်တေကျမတပါအခြားသောအမှုကြောင့်ကိုတော်နှင့်ကျမကွာလေထာဝရဘုရားသည်ကျမ၌ထိုအမှုပြန်ဆို၏ရူတာဒီလေလိုက်ချင်းကခံခံသောစိတ်ရှိသည်ကိုနော်မီသိမြင်သောတိတ်ဆိတ်စွာနေလေ၏ Okay ရူတာဆိုရအမျိုးသမီးကဒီမှာနော်အငယ်18မှာ highlight လေးလုပ်ချင်ဒီမှာပါရေးထားဆိုတော့ခံခံသောစိတ်ကျမအားပေးပါစေ။ယနေ့တင့်ရဲ့တတာထဲမှာထိတ်ဆုံးကိုရောက်ချင်တယ်။အောင်မြင်တဲ့ဘဝကိုတင်သွားချင်တယ်ဆိုတော့တင့်ရဲ့စိတ်ကိုကပိုင်းဖြတ်ထားဖို့လိုတယ်။ဟာလေလုယာ။အာမင်။ဒီမှာ routers ရဲ့အမျိုးသမီးကအရန်ကျန်းစာထဲမှာဒါတကယ်ပြောမယ်ဆိုရင်တကယ် model အမျိုးသမီးဖြစ်တယ်။ model လို့ပြောလို့ catwalk ရှောက်တဲ့ model မဟုတ်ဘူးနော်။ပြောချင်တဲ့ word ကပါလဲစံပြအမျိုးသမီးဖြစ်တယ်။ဒီ routers ရဲ့အမျိုးသမီးကတပါးအမျိုးသမီးဖြစ်တယ်။တခါခါကြိုက်လေကျမတို့ယုံကြည်သူကလက်လျှော့လွယ်နော်မယုံကြည်သူကရလဲလက်မလျှော့ဘူး။မယုံကြည်သူကကိုရီတက်ပို့ပြီး fire ဖြစ်နေတတ်တယ်။တတိထားနော်မိတ်ဆွေဟုတ်လားကျမတို့ယုံကြည်သူကနည်းနည်းဆိုဟမ်ဖြစ်နိုင်ပါမလားမဖြစ်နိုင်ဘူးလားမဟုတ်ဘူးကျမတို့ကငကူတွေကစိတ်ပိုင်းဖြတ်ထားဖို့လိုတယ်။ငါအောင်မြင်ရမယ်ငါချွေဝရမယ်
Hallelujah. Nga phaya ke tong ne thi nga bwa sakat me. Hallelujah. Nga billiona phit la ya me. Nga champion phit la ya me. Tin sait pain phit tha bo lo de. Pyo chi ao nga sait pain phit tha bo lo de. Hallelujah. Amen. Aw me chin lo ban yao shi le. Ah. Ai lo myo pyo ya no lat taw ta chang mae mo nga chang se chang taw na. Hallelujah. Amen. Abebiase number 1 tetra the ma aw mien ne tu phit chin ne so no ba lo ya sait pain phit tha bo lo de. Balaw phe no khak khe ba si. Uma tin twa chin ne ne pe tuk khu shi lai ma. Di the ma a long ga ro a long ma ro yu ba ung shi cha ma hla. Uma tin hong se nga khu sa ma la, se khu sa ma la, tin billion a phit ma la. Ta ke no worship leader phit la pho la. Tin ma ji ma de aim mat de ko si shi ma ba. Ai thait song go yak phwe number 1 tetra ma yin ne khan khan ne sait pain phit tha bo lo wa de. Yo yo sain ne ro asim ma pye u no. Chuma byo bi sa da nga tin go ba dong ma let ma lut bu. Ta cha tin ga le let ma lut pho lo wa de. Ting ga le lwe lwe long wa la ma shon ne. Hallelujah. Amen. Chan sa the ma ruta ga byo ba de. No. Ruta byo chuma blo bae phit phit chuma lite ma. Tain ma bae khwein khwe khwa mae de. Ma tain ma chin no. No mi nao go lite mae de. Khain khan no sai. Te da de ma sai pain phit tha bo lo wa de. Hallelujah. Amen. Nga ma ya ma chin lo mae. Nga ma ya ma chin chou sa mae. Nga ma phit ma chin ga lo mae. တခါမရလဲငါနှစ်ခါလုံးမယ်နှစ်ခါမရလဲဆယ်ခါလုံးမယ်ဆယ်ခါမရလဲအခါတစ်ထောင်လုံးမယ်တင်စိတ်ပိုင်းပြတ်ထားဖို့လိုတယ်တင်ပြန့်ထန်တဲ့စိတ်ပိုင်းပြတ်ထားခြင်းမရှိဘူးဆိုတင်ဘလို့မှမဖြစ်နိုင်ဘူးအာမင်ဒါကြောင့်မကျွန်မပြောပြပါစေလန်ခီယာကျမ်းမှာပါလန်ခီယာတော့ခက်ခဲမှာပါတင်လောက်ရတဲ့အလောက်ကဟိုးနော်အယံကိုမြင့်မားတဲ့တောင်ထိဖြစ်ကောင်းဖြစ်နိုင်တယ်တင်အောင်မထင်တလောက်ထိမြင့်တာလားတင်မထင်အောင်မထင်ဖြစ်ဒါမဲ့တင်ရဲ့စိတ်တွေတဘောထားတင်စိတ်ပိုင်းဖြစ်မှာငါထိတ်ဆုံးရအောင်ငါတက်မယ်အာမင်တင်ရှိဖို့လိုအပ်တယ်ဟာလေလုယာအာမင်အဘိဗျာစီတင်စိတ်ပိုင်းဖြစ်ထားဖို့လိုတယ်အခုချိန်မှာတင်ခံစားကောင်းခံစားရမှာပါဟာဆက်မရဲ့နော်စိတ်သက်တွေလည်းကြပါတယ်နော်ဟုတ်လားနော်မိုးဆက်စကားတော့မဟုတ်ပါအဲ့ဒါကျမရဲ့ script တွေပါအာစိတ်သက်တွေလည်းကြပါတယ်ကျမမိသားစုအခုထိမပြောင်းလဲသေးဘူးကျမကမိသားစုတွေပဲဦးစားပေးရလို့ကျမကိုကျမဘာလို့လို့ရမှန်းတော့မသိဘူးကျွန်တော်ကဟုံးဆက်တစ်ခုစတယ်ခဏပြန်ပြက်တယ်ခဏပြန်နားရတယ်ဟာကျွန်တော်လုံးလိုက်အမြဲတမ်းလွဲတယ်ကျမအားပေးပါစေအဲ့ဒါတွေကလူတိုင်းဖြစ်ကြော်ရတဲ့ကာလဖြစ်တယ်လူတိုင်းအခြေအနေကိုကြော်ရတာဖြစ်တယ်ဟုတ်လားအဲ့ဒါအဆုံးမဟုတ်ဒါကြောင့်တင်ကိုယ်တိုင်ကငါဘလို့ပဲအခြေအနေဖြစ်ဖြစ်အခုချိန်မှမကောင်းလဲအနာဂတ်မှာကောင်းလာဖို့အတွက်ငါပေါ်ပြီးမှလက်မလျှော့ငါစူးစမ်းမယ်ဟာလေလုယာအခုအချိန်မှာကျမပြောပြပါစေအခုအချိန်မှာအစင်မပြင်းနေတာအနာဂတ်မှာတင်အစင်ပြင်းနိုင်တယ်အာမင်အခုအချိန်မှာ home set လူနေပြီပဲတရက်ကျင်တင် follower တွေအများရောက်လာနိုင်တယ်အခုအချိန်မှာတင် home set ကလူနေနေပြီပဲမကြခင်မှာတင် home set ကအားလုံးထဲအကြီးဆုံး home set ဖြစ်နိုင်တယ်အခုအချိန်မှာအတင်းတော့မှလူနေကောင်းနေပြီဒါပေမဲ့မကြခင်မှာလူတွေတိုးပွားလာမယ် no time တွေဖြစ်လာမယ် hallelujah အာမင်ယုံကြည်သူတွေဆိုတာကျွန်မအမြဲတမ်းပြောယုံကြည်သူတွေဆိုတာခံစားချက်နဲ့ကျွန်မတို့လှုပ်လို့ရမို့ယုံကြည်ခြင်းနဲ့လှုပ်လို့ရတာဖြစ်တယ်ဟာလေလုယာအခုကျွန်မတရားဟောတဲ့အခါမှာလည်းအခုကြည့်တဲ့လူကတရားကြော်ပဲဖြစ်ဖြစ်မယ်ဒါပေမဲ့မကြခင်မှာထောင်းတဲ့ချီတောင်းတဲ့ချီဖြစ်လာနိုင်တယ်ဟာလေလုယာအာမင်ကျွန်မယူပါယုံရှိရဘောလုံးကွင်းလို့နေရာမှာနေတိုင်းတရားဟောမှာဟာလေလုယာအာမင်ကျွန်မလာကြိုတော့ရိုးရိုးမှာစီတီကားနဲ့လာမကြိုလေနဲ့လာကြိုမှာမလေးဆရာမသားကြီးကြီးတာကြီးကြီးဖို့တော့လိုတယ်ဟာလေလုယာအမေတချို့တွေတွေ့ဘူးရမလားအာ VVIP တို့ကားတွေနဲ့လာကြိုတာကျမကားတော့မကြိုက်လေနဲ့လာကြိုမှတမတော်မှတရားဟောမှဟာလေလုယာအမေဟာလေလုယာအမေဒါကကျမပြောပြပြစီနံပါတ်1ဆက်တင်စိတ်ပိုင်းဖြတ်ထားပါငါဘလို့ချင်းနေပေးရရောက်ငါသွားမယ်ကျမဘောကမှကျမအများကြီးကြုံခဲ့ဘူးတယ်တခါခါလေးကျမစိတ်သက်အရန်ကြတဲ့ချိန်ရှိတယ်။ဒါပေမဲ့ကျမငိုတယ်။ငိုပြီးတော့မျက်ရည်တုပ်ပြီးကျမပြန်မြှောက်ဆက်လုပ်တာဖြစ်တာ။ Hallelujah. Amen. ဘလောက်ပဲဘလောက်ပဲ struggle ဖြစ်ဖြစ်ဘလောက်ပဲဖိစီးမှုပြန်ပြဘလောက်ပဲနော်စိတ်ပြက်စရာကြုံကြုံကျမဘာလုပ်လဲဆိုမရရတဲ့နည်းနဲ့ကျမလုပ်တာဖြစ်တယ်။ကျမလွယ်လွယ်နဲ့လက်လျှော့ထဲမှာကျမမပါအောင်။ဘေးရလွယ်ပြလိုက်လွယ်လွယ်နဲ့လက်လျှော့ထဲမှာနင်မပါဖို့လိုတယ်။ Hallelujah.အမေလွယ်လွယ်နဲ့လက်မလျှော့တတ်ဖို့စိတ်နဲ့တဘောတာကိုကိုကိုဘာလို့လဲခိုင်ခန့်တဲ့စိတ်ဝိညာဉ်ရှိဖို့လိုအပ်တယ်။ Hallelujah အမေ
ခိုင်ခန့်တဲ့စိတ်ရှိပါလွန်လွန်လပ်လပ်မလျှော့ပါနဲ့အာမင်ဘေးရောက်မှတင်လွန်လွန်လပ်လပ်မလျှော့နဲ့ဖာရောတော်မှလွန်လွန်လပ်လပ်မလျှော့ဘူးကျမကြည့်ရစာရန်တော်လွန်လွန်နဲ့တင်ကိုလပ်မလျှော့တင်လဲလပ်မလျှော့ဖို့လိုတယ်ဟာလေလုယာအာမင်နမနစ်ချက်ကျမတို့ကြည့်ရအောင်နမနစ်ချက်ကျမတို့เนาะဒီအရာကိုကျမတို့အမြဲတမ်းဖတ်နေကြဖြစ်တယ်ယောဟန်ခန်းကြီးရှင်အငယ်31ကနေ32ကိုကျမတို့ဖတ်ရအောင်တွေ့ပြီလားမတွေ့ဘူးเนาะတွေ့ပြီဆိုကျမတို့ဒီကဖတ်ရအောင်ဟောယေရှုကသင်တို့ဒီငါဤဒေနာ၌တီးလျင်ငါတပည့်အမှန်ဖြစ်ကြ၏တမန်တော်ကိုလည်းတီးကြသဖြင့်ထိုတရားသည်သင်တို့ကိုလွတ်လိမ့်မည်ဟုကြုံကြည်တော့ယူရလူတော့အာမိန်တော်မူ၏โอเคဒီမှာရေးထားတယ်ထိုအခါရယေရှုကသင်တို့ဒီငါ၏ဒေသနာ၌တည်လင်ငါတပည့်မှဖြစ်ကြ၏တမန်တော်ကိုလည်းတိကျတပည့်ထိုတရားဒီသင်တို့ကိုလွတ်လိမ့်မည်တဲ့ယုံကြည်တော့ယူရလူတော့မိန်တော်မူ၏တဲ့ဒုတိယချက်ကပါဆိုလွယ်လွယ်နဲ့လက်မလွတ်တဲ့လူတွေရဲ့အသက်တာမှာနံပါတ်1ကိုကိုယ်တိုင်ဆုံးဖြတ်ထားဖို့လိုတယ်နံပါတ်2တမန်တော်ကသင်ကိုလွတ်ချင်ပေးလိုက်မယ်ဟာလေလုယာအာမင်ကျမ်းစာထဲမှာဘာကြောင့်မလို့အစ်ထရလူမျိုးတွေကခဏခဏ complain တက်ပြီးမိုးရှီရပဲတားယုံကြည်ချင်းရှိနေရဆို။ तू आ ဖျားနဲ့တွေ့ခဲ့လို့။တင်းရဲ့ပတ်ဝန်းကျင်ကလူတွေကခဏခဏပြောလိုက်မှာ။ဟာဘာဖြစ်တယ်ညာဖြစ်တယ်နော်အနုလက္ခဏာ။ဒါပေမဲ့တင်းကဘာဖြစ်လို့အပေါင်းလက္ခဏာပဲတင်ပြောနိုင်တယ်ဆိုတင်ဖျားနဲ့တွေ့လို့။တမာတရားတိချင်းကတင်းကိုအဲ့ဒီစာဒမာနဲ့ချုံအောင်ချင်လွတ်စေတာဖြစ်တယ်။ Hallelujah အဲ့ကျမကြည့်တယ်ကျန်းစာထဲမှာအစ်ထရလူမျိုးကခဏ complain တက်တယ်ခဏခဏတက်မညီးတွားတယ်ခဏခဏအပြစ်တင်တယ်ဟုတ်တယ်မလားခေါင်းဆောင်နဲ့အပြစ်တင်ဘေးရလိုအပြစ်တင်ဟုတ်လားဖယောက်လည်းအပြစ်တင်တယ်ဘာကြောင့်သူတို့တွေကအဲ့လိုမျိုးစိတ်နေတဘောတာရှိရလဲဆိုမော်ရှင်နဲ့မတူဘူးမော်ရှင်ကတော့ဖယားတခင်နဲ့ encounter ဖြစ်တယ်ဖယားတခင်နဲ့တွေ့တာဖြစ်တယ်ပြောမယ်ဆိုနှုတ်ကပတ်တော်ကိုသူတီးလို့ဖြစ်တယ်နှုတ်ကပတ်တော်ကိုတီးရမှာနှုတ်ကပတ်တော်နဲ့သူအချွမ်းဝင်လို့ဖြစ်တယ်ဖယားနဲ့တီးလို့ဖြစ်တယ်ဖယားနဲ့တီးရလူကအမြဲတမ်းယုံကြည်ခြင်းစကားပြောတာဖြစ်တယ်Hallelujah. Amen. ဖယားနဲ့တွေ့တဲ့လူတွေကအမြဲတမ်းအကောင်းအမြဲတမ်းပြောတာဖြစ်တယ်။ဖြစ်နိုင်တယ်၊လုံနိုင်တယ်၊သွားရအောင်၊ဆက်ရအောင်။ဖယားကတိတ်မှမတည့်ရလို့။ဟေးဖြည်းဖြည်းလုံတော့ဖြည်းဖြည်းလုံ။ဟလာတိတ်ပြီးအဆင်မပြေဘူးနော်။ကြည်လဲလို့။ကိုကပါလွားနေအောင်မယ်။စိုးရင်ပူပန်းတယ်။အဲ့ဒါပါလဲနှုတ်ကပတ်တော်တေချာမတည့်လို့ဖြစ်တယ်။နှုတ်ကပတ်တော်တည့်တယ်လို့မတည့်လို့လူရန်ကွာ။ဒါကြောင့်တင်နေ့တိုင်းမှာတင်ချန်းစာဖတ်ဖို့လိုတယ်။နေတိုင်းမှာတင်ဆူတောင်းဖို့လိုအပ်တယ်။ဟာလေလုယာအမေနှုတ်ကပတ်တော်တင်တဲ့တရားမှာလွတ်မြောက်ခြင်းတကယ်ရမှာဖြစ်တယ်။အဲ့တော့နှုတ်ကပတ်တော်ကိုကျမလည်းနှုတ်ကပတ်တော်ဖယင်းဖယင်းနဲ့ကျမကြီးထွားလာတာဖြစ်တယ်။ဟာလေလုယာအမေကျမကပြီးခဲ့နှစ်ကကျမကျမ်းစာဖတ်တဲ့အခါမှာကျမရဲ့ဒီဖတ်တာရှိတယ်။ဒီကျမတို့ဒီဟိုပါဘောနော်ဖတ်ရမယ့်ဟာတရက်ကို၄ခန်းအဲ့လိုဖတ်တာ။ဖတ်ဖတ်ဖတ်တော့ကျမနောက်ဆုံးဒီဇင်ဘာကာလဆိုရင်ကျမဘာဖြစ်လဲသိလား။ပွဲရရမြအလုပ်တွေရှုပ်တော့ကျမဖတ်တာ၄ခန်းမဖတ်နိုင်တော့၃ခန်း၅ခန်းနေပဲဖတ်တော့ကျမကျန်းစာနည်းနည်းတချို့ဟာဆိုကြော်မိကြော်လာမဟုတ်ဘူးလေနောက်ကျတာပေါ့နော်ဖတ်တာနောက်ကျကျမဒီခါပြန်စဉ်းစားတယ်ပြီးခဲ့နှစ်ငါကျန်းစာဖတ်တာနောက်ကျတာဒီခါတော့ငါနောက်ကျလို့မရှိကြိုဖတ်မယ်ဘယ်ရမလဲအခုကျမဖတ်တာနော်တကယ်တမ်းပြောကျမမတ်လနားလောင်ရောက်နေကျမဖတ်တာဘာဖြစ်လဲဆိုပြီးခဲ့ခါကျမနောက်ကျတော့ဒီခါနောက်ကျလို့မရဘူးကိုကိုမောင်းတာဖြစ်တယ်ကျမပြပြပါစေတမာတရားကိုတင်ချိုတီးရဲ့လူကအမြဲတမ်းလွတ်မြောက်တယ်ဟာလေလုယာတင်နောက်ကျတမန်တင်သိရဆိုတဲ့အရှိန်တင်မို့လို့ရယ်တင်နောက်ကျနေမှန်းသိတဲ့အရှိန်တင်မို့လို့ရယ်အခုဖယားကတင်ကိုတုံးချင်တယ်တင်နောက်ကျနေလို့တဲ့အရှိန်တင်မဆူတောင်းချင်အရှိန်တင်မဆံငါချင်အရှိန်တင်မဟာလေလုယာအမေကျမလည်းလိုပဲကျမကျန်းစာဖတ်တယ်ကျမစိတ်ထဲမှာလေအဲ့လိုသိတာနောက်ကျမှာဆိုလို့ information နဲ့နောက်ကျမှာတခါခါကျမနော်ဒီမှာပြောပြပြစီကျမတို့တခါခါနောက်ကျရင်ဘယ်လိုခံစားလဲဟာငါတုံးမကျလိုက်တာငါညံ့လိုက်တာငါလုံးဝမဖြစ်တင်ဘူးပဲကျမတို့ကိုယ်ကအပြစ်မတင်ဘူးလားတင်တယ်လေနော်အဲ့လိုမအဲ့လိုမဖြစ်ချင်ဘာလို့လဲဆိုကြိုးစောအောင်လို့ကြိုးတက်အောင်လို့ကျမဘာလို့ PK နဲ့ဒီစမှာကျမဖတ်တာနောက်ကျလာလို့ဒီတနစ်တော့မရအောင်အားရင်ကျန်းစာသခုံလိုက်ဖတ်ထားတာပဲရမလဲသခုံဖတ်ဖတ်ဖတ်တော့ဆိုအခုဆိုမတ်လာဖတ်ရမယ့်ဟာတော့မရောက်နေပြီဖြစ်တယ်မတ်လာရဲ့ဟာတော့မကျမအမှရောက်နေပြီပါကျမကလေကိုကိုကအမြင်အဲ့လိုမောင်းတယ်ငါနောက်ကျလို့မရအောင်ငါရှေ့ရောက်နေရမယ်ဝိညာဉ်ရမှာငါရှေ့ရောက်ရကျွဲဝချစ်မှာငါရှေ့ရောက်နေရမယ်ငါရဲ့တိတရားတွေငါရဲ့နှုတ်ဘတ်တော်ကျွမ်းကျင်ရအောင်အကုန်ရှေ့ရောက်ရမယ်ကြံခဲလို့မရအောင်ဒါကြောင့်ကျမအရှိန်တင်တာဖြစ်တယ်အဲ့တကယ်ဆိုကိုဖေဖိုင်လာဆိုဖေဖိုင်လာကျန်းစာဖတ်ရမှာလေဒါပေမဲ့ကျမမတ်လာတိရောက်နေပြီကျန်းစာကျန်းစာမိတ်ဆွေတင်တိချင်းအောင်ကြလို့မရအောင်နှုတ်ကပတ်တော်ကိုတိချင်းအောင်ကြလို့မရအောင်
Hallelujah, amen. Jemaah luwet cili ni biar ni lah. Hallelujah, amen. Ting kau ni ya melu tu yang ni. Hallelujah, amen. Mesti tengok dia sihat ma. Hallelujah, amen. Tiada tiada ya. Nuk betul kau ting, mesti musuh ting cangkai lembah. Nuk betul ting ting joshi yau lembah. Hallelujah, amen. Mesti tak mahu lo josa lo melaya. Nuk betul josa lo ya. Tepuk ni jatuh, bayi sani lama dia. Hallelujah, amen. Cuma le, ngiru apa? Cuma seni sekolah soal tak nak kalam tiba tak bulan ngiru le. Mama ya nak kalam tiba tak bulan. Cuma bawa masa seni sekolah tak bulan. Sao cuma bawa mama cuma mampu bulan ngiru. Bah sao tu mama mampu. Eh mama le sao tu mama mui bebu. Kesal si ayuh le mui bebu. Tak ha cuma doa tu demi ne cuma ne koyu le le sebing awal yang koyu dia mula. Anak mui bebu cuma bawa mama siap dia la. Cuma bawa mama bah le sao mama ya bebu. Sao le cuma mampu bulan. Alam juga cuma amian kanza ngan naucia ni le, ngan naucia ni le, ngan music de, ima bapa mesir, bapa le mesti de, bapa le mesu de, am ayah naucia lu cuma amian kanza, tapi cuma biar le, cuma payau sate ni jauh cuma naucia, macam macam kan? Ashe kong yau yam, Hallelujah, wenye ashe yau yam, nyempinya ashe yau yam, akong ashe yau yam, tapi cuma amian aku ashe de nak pade, tu mian tak kampan cuma dong kampan de. Cuma amian biar le, sama macam pihkin cuma ayam zon balu le, sahaja tapi le, cuma amian le balu le sura, nampian sahdi macam, cuma apa biar le, nampian sahdi macam di ni agak juli lah thale, ada kan niu bawi dosi le, ada cuma balu le, cuma apa biar kaisa, aku cuma payam le, nak kepada pay le, cuma tiada ni nak jam masuk lo, nak kepada tiada ni jangkai masuk lo, jauh kong pada, Hallelujah, amen. Hallelujah! I don't want to be a late girl. Now, Charlie, you don't mean to move. Take so much young lady, you don't mean to move. Hallelujah! Ding on, now Charlie, you pitching up, take out China. Ding you, Chayama. Hallelujah! Amen. Does that Jama Sama Saras and maybe a Sama Jama Namu Jachin, Winnie Yama Namu Jachin, Bema Sujama Shi Yachin. Sama Pure and Nin Sanga that I mean Pimare. I mean, I see a mother Jama Posted Pure. Jama Kabama Yao Minchina. Siapa nak biar niau ni mah? Hallelujah. Siapa tu boleh yang kaya deh, no? Cuma la yang pichin tu pasal siapa la mian api deh, no? Api amnya mian lu deh, so cuma la yang lu, no? Bobo mian lu mian, kau yang cipe lu sih, bobi cuma la yang cipu bodo rapi deh. Nah cuma di masih api cina, nak kepada tida naucai ni, di luar dari naucai ni, dan nak kepada kau jauh tiba lu ada, jauh sana bolu, jauh meditasi lu bolu, jauh lila bolu ada, jauh biasa bolu ada. Hallelujah, amen. Nampian cuma mima wibian mah. Tepat kau suci macam sah cuma sate mah pihada tepat lo. Ah cuma cuma pihlo maya. Hallelujah, amen. Lepas cuma apa je ni? Tiada lah tema oh belum yule. Di ni lo tu di ni berpin tau. Mahu bu cuma lo kang sang pihce ni. Ini tu ke awam ni tu pihce ni. So di ni tu ber di ni lo yar mau lama terlan nala tu culu yar le. Hallelujah, amen. Nak kepada tuh tipu le, jubin bolu ada, jubang apa bolu? Di ni tayar cipta tak kampar mem senjana, saya kampar lo bapian le. Alu biar alung a yoga cuma, cini le yoga no, ting melano. Hallelujah, Hallelujah, ya deh lah, sana ini lah, ah, nanti panai sama bapian le, amen. Alu siapa saya kan lu biar nanti, kena saya cuma kena saya, papiya lagi sama. Hallelujah! Pihatnya mau tizi cne. Tak kagak cuma ruale, tiada naucalo cuma lo yara le mien naucani lah. Macam tu, tiga ni cuma abis cne, tamari aku tinggi bulu ada. Hallelujah! Adi tiada iya kat tinggu belum malu lalu, lama syosiu. Cuma baca malu lalu ni, betul nak cunai lama syora le. So cuma nak kepada amien cide, nak kepada aluria belum malu lama syor, nak kepada aluria amien cemai yang ni pade, nak kepada aluria amien tak songyang tu hari tu pade, tak song tu ko bimyang lalu tu pade. Tapi tenai cuma nak kepada ti bulu le. Hallelujah, Hallelujah, amen. Nampak tahu tu cek, nampak tahu tu cek. Ada apa le soyu? Nah cuma lo, nampak tahu cek. Lulu itu tommy mian piolet sekarat kushi. Ada apa le dila? Lulu ini la shore lulu ya sekar pioni jas sekarat kushi. Ada apa le dila? No way. Hau deh no? Lulu ini la shore lulu ya sekar pioni jas ni. Macam pin nine bu. Macam pin nine bu tenen no. Macam pin nine bu.
ไอ้สกาลิลือเลยนั่นเล่าโชว์ลูกไอ้สกาเมียนั่นตรงไหน No way นี่แหละไม่ใช่มูอังกฤษดูสุด No way ทำไมจ้างสามาทำไมมาอีท่าเนี่ยโยฮันกันยี่สิบเลี้ยงไงชาวพัจยาฮาเลลูยาตะจวดเลยล่ะแกพัจยาตินเนตองเยชูกาเลยงารีเลนคีพีตมาติยาအသက်ဒီလေဖြစ်ငါ့ကိုငါ့ကိုမီးပြုတ်လေအဘယ်သူမြခမဲတော်ထံတို့မရောက်ရဟာလေလုယာအာမင်ယေရှုဗျာငါလမ်းခရီးဖြစ်တယ်တဲ့လူတွေမှာနီးလဲမရှိပါနဲ့ဖခင်မှာနီးလဲရှိတယ်ဟာလေလုယာတစုံတစ်ခုတင်လောက်ပြီးမှတင်လက်လျှော့ချင်ပြီးစိတ်ပြက်နေတယ်နော်လောက်ဘလို့လောက်ရမယ်မသိတော့ဘူးဆိုဖခင်စီမှာနီးလဲတောင်းပါဖခင်စီမှာနီးလဲအများရှိတယ် No way လို့မပြောတော့နဲ့ Many ways လို့ပြန်ပြောHallelujah ပြန်ပြောင်းပြောလိုက်နီးလန့်အများရှိတယ်ပြောကြအောင်ငါမှနီးလန့်အများရှိတယ် Hallelujah အာမင်ယနေ့ကျမအားပေးပြစီလက်လျှော့တဲ့လူတွေအများနဲ့သုံးတဲ့စကားကမဖြစ်နိုင်ဘူးထင်တယ်နော်နီးလန့်မရှိတော့ဘူးနီးလန့်နေကုန်ပြီပြောလို့ရှိရင်ဒါပေမဲ့ယုံကြည်သူတွေကျမအားပေးပြဒီနေ့မှသင်ပြန်ပြောရမှာက Many ways Hallelujah တစ်ခုမဖြစ်နိုင်လဲနောက်တစ်ခုဖြစ်နိုင်တယ်ဒီတစ်ခုမဖြစ်နိုင်လဲနောက်တစ်ခုဖြစ်နိုင်တယ်အများကြီးလို့လို့ရတာဖြစ်တယ်။ Hallelujah ။ကျွန်တော်စမ်းစာတီးဖို့လို့ရတယ်ဆိုတော့ကျွန်မပြောပြချင်တယ်။ Hallelujah ။အာမင်။ယနေ့တဲ့တတာတဲမှာမဖြစ်နိုင်ဘူးလို့မတွေးတော့နဲ့။ငါဖြစ်နိုင်တယ်လို့တွေးပါ။ငါလုံနိုင်တယ်လို့တွေးပါ။ Hallelujah ။စမ်းစာတဲမှာလေကြီးကြီးလေးခဏတော့ကျွန်မတို့စမ်းစာတဲမှာပါတော့ဟုတ်လား။ဒီကောင်လေးအခုနော်စိုက်တာလောက်သွားပေါ့။စိုက်တာတော့အခုနောက်ဆုံးထွက်တဲ့နော်ပင်လယ်ခွဲမဲ့အချိန်မှာပါတော့မကျေနပ်ဘူး။ဘလောက်တီတော့မှပါတော့အချစ်မကောင်းလဲဆိုတာနော်နည်းနည်းသူ့အကြောင်းပြောလိုက်အောင်ဘလောက်တီတော့အချစ်မကောင်းချစ်သူလေအဲ့ဒီနမိတ်လက္ခဏာလောက်တာနော်လေးငါးခုလောက်ပြီလဲမောရှေသူလိန်တယ်မောရှေဆိုဖျားလူဖျားကိုစားဖြစ်တယ်သူလိန်တာအားတော့လိန်တာတော့မကျေနပ်သေးဘူးနော်စာတန်းကလေလိန်တာတော့မကျေနပ်သေးနောက်ဆုံးအစ်သူရလူမျိုးတွေတင်မလားအဲ့ group ရထွက်တဲ့အချိန်မှာလေထွက်ပြေးမှန်းတီလိုက်သေးတာဒီကောင်တော့တော်တော်လက်မလျှော့ဘူးအဲ့တော့ကျွန်မပြောတယ်တင်လဲလက်မလျှော့ဖို့လိုတယ်ဘလောက်တောင်လက်မလျှော့စဉ်းစားကြည့်တယ်သူပဲနောက်ဆုံး10ခုသူသားတိတ်သွားပြီလေတော်ပြီပေါ့မလိုက်တော့နဲ့လေအဲ့တော့မရဘူးသူရဲ့စစ်သားတွေနဲ့ဟုတ်လားနော်သူရဲ့စစ်လက်နက်တွေနဲ့အဲ့တုန်းကပြောမယ်ဆိုအဲ့တုန်းကကားတွေနော်ပေါ့နော်အဲ့နဲ့လိုက်တာအစ်ထရလူမျိုးတွေအဲ့ဒါလိုက်လို့ထွက်ပြေးတာကြောက်လုံးလို့အစ်ထရလူမျိုးတွေကမောရှေကိုအပစ်တင်အနောက်မှာပါရောလိုက်နေပြီအဲ့ကလူကလူတွေစစ်သားတွေလိုက်တယ်ငါတို့ဘလို့လုပ်မလဲလမ်းမရှိတော့ဘူးဘလို့သွားရမလဲ complain တတ်တယ်ဖျားရခင်ကပင်လယ်ကိုခွဲပေးတာဖြစ်တာ။ hallelujah ။ဒီမှာနီးလည်းမရှိလို့မထင်နဲ့ဖျားမှာနီးလည်းရှိရ။ hallelujah ။အာမင်။တော်ရလွယ်လွယ်နဲ့အရှုံးမပေးပါနဲ့။ဘေးအရာကမှလွယ်လွယ်နဲ့အရှုံးမပေးပါနဲ့။ဖျားမှာနီးလည်းအများကြီးရှိတယ်။ hallelujah ။ပယ်တာမရှိဘဲနဲ့တပင်းနေရှိဖျားရခင်လည်းပြောင်းလဲလို့ပေးနိုင်တယ်။ hallelujah ။လုံးဝနီးလည်းမရှိတော့လေးပေါ်မှာတော့မှပြန်သွားနိုင်တယ်။ hallelujah ။အာမင်။Hallelujah amen ကျမပြောပြစေတင်မနီးလည်းမရှိလို့မပြောနဲ့ဖျားရခင်ကအကုန်လုံးနိုင်တယ်ဒီခစ်ကြီးဆိုကျမတို့အားလုံးလည်းပြောတယ်နော်ဒီခစ်ကြီးမှာမဖြစ်နိုင်တာဘာမှမရှိအောင်လကဘာမှာတော့မသူများတွေကသွားပြီးနေဖို့လုံးနေပြီနော်အီလိုမဆောင်မှာလကဘာမှာလူပနဲ့သိန်း2025 2050မှာလူပနှစ်ယောက်ကိုပို့ဖို့အီလိုမစကပြင်ဆင်နေပြီချီအားလုံးလည်းဒါဒီအကြောင်းသိပြီးသားဖြစ်တယ်မဖြစ်နိုင်ဘူးဆိုတာသိမရှိတော့ကျမတို့လည်းပြောလို့မရအောင်လကဘာမှာတော်ပြီးတရားဟောရင်ဟောရမှာဟာလေလုယာကျမတို့လကဘာမှာတရားဟောဖို့ခေါ်ဖိတ်ချင်တယ်ကျမတို့ဟောမှာကိုလည်းမရောက်ဘူးဆိုတော့တွားကြည့်ချင်တယ်ဟာလေလုယာအာမင်ဘယ်တော့တွားကြည့်ချင်လဲအာတချို့ကလည်းလက်အလက်နဲ့ကြောက်တဲ့လူတွေကြံခဲ့မှာနော်တသိမရှိတဲ့လူကနေခဲ့ဟုတ်လားအဲ့ဆိုပြောချင်တဲ့ဘောကပါလေဆိုပါရောလုံးဝငါတိအစ်ထရလူမျိုးတွေကိုလက်မလွတ်ဘူးလက်မလျှော့ဆိုတာကျွန်တော်တွေ့ရတယ်။ကျွန်မအပေးချင်ဒါကြောင့်တင်လဲလွလွယ်နဲ့ဘယ်ရောက်မှလက်မလျှော့ပါနဲ့။စာတန်းကတင့်ကိုမအောင်မရအောင်ချရှော့အောင်မကောင်းဆောင်အမြဲတူအကျဉ်းစီတယ်။ဒါပေမဲ့ကျမတို့ကလည်းဒီမှာတို့လုံးဝလက်မလျှော့ပါနဲ့။အနိုင်မခံအရှုံးမပေးပါနဲ့။ဟာလေလုယာအာမင်။ဖယားစီမှာနီးလက်အများကြီးရှိတာဖြစ်တယ်။ဟာလေလုယာဘေးရလို့ပြဖယားစီမှာနီးလက်အများကြီးရှိတယ်။Hallelujah amen ကျွန်တော်တခုပဲလောက်တက်တာမဟုတ်ဘူးတင်မအများကြီးလုံနိုင်တယ်တင်မနီးလည်းအများကြီးရှိတယ်လူတယောက်ကားတဲ့ကျမတို့ရဲ့မညံအာယုံ၅ပါးအနေနဲ့အယယအားလုံးကိုတင်းယူနိုင်တဲ့အစွမ်းရည်မညံက6တောင်းရှိရတဲ့တ
တရက်ထဲမှာနော်တရက်ထဲမှာတင်ကထိတွေ့တာတွေတင်မြင်တာတွေကြားတာတွေနဲ့တင်ယူလို့ရတဲ့အရာကတရက်ကို6000ရှိတယ်အားလုံးကစကန်ဖတ်နေအကုန်တင်ယူနေတာဟောသူဘလို့ဝတ်တာလဲသူဘလို့စားတာလဲသူဘလို့ဘလို့သွေးခွာလဲဘယ်နာမှတင်ပတ်ဝန်းကျင်မှာမနက်ကနေညတင်တင်ရဲ့အုံနောက် memory ကဘလောက်တောင်မှမြန်ပြီးစကန်ဖတ်နေတရက်ကို6000အလောက်အများကြီးမှတ်နိုင်ပြီးမှတင်တစုံတစ်ခုပဲလုံနိုင်ဆိုမဟုတ်တယ်တင်အများကြီးလုံနိုင်တယ် hallelujah ထွက်မြောက်ရနီးလဲတစ်ခုပဲရှိတာမဟုတ်အများကြီးရှိတာဖြစ်တယ်တင်လုံဆောင်တဲ့နီးအများကြီးရှိတာဖြစ်တယ် hallelujah hallelujah တင်ရတာတင်ရတာစဉ်းစားနေဘလို့လုံကောင်းမလဲကျမလေယူပေါင်ထားတယ်ကျမမြန်မာပြောင်း home set 10ခုစမယ်ကျမဒီစမာတော့ကျမပြန်သွားတယ်အားလုံးသိပါဒီစမာကျမပြန်သွားနောက်ဆုံးပတ်ပြန်တာအဲ့တော့ကျမပြောတယ်ကျမယူပါအောင်ရတယ်မြန်မာပြည်မှာငါနေနေအလကားမနေဘူးငါ home set စမယ်ဆယ်ခုစမယ်ခတီတီပဲရောက်တာနဲ့ကျမ home set စတယ်အကုန်လုံးကျမစမယ်အကုန်လိုက်ပြောတယ်အကုန်ပြောတယ်ငါ home set စတော့မှတော့ဘယ်မှာသွားရှာလို့ကျမလည်းမေးရတယ်အကုန်ရှာကျမဖွဲ့ကျမရဲ့အဖွဲ့တော်မရှိသေးဘူးဟိုမှာအမှုတော်ဆောင်နေကျမပြောတယ်ဘေးရလို့အကုန်ပြောသူတို့လည်းကြားတာများလို့စိတ်ညှို့စိတ်ရှုပ်လာလို့လားမသိဘူးလက်ရှာကူကြတယ်အဲ့ဒါပါဆို home set ရအာဘေးရမလဲကျမရဆိုသွားတာပေါ့နော်မိတ္တာအဖွဲ့တပွဲနေရာတွေသွားကြည့်ကျမကိုယ်တိုင်သွားကြည့် home set စတာကျမ Facebook မှာတင်ပါတယ်တွေ့မှာပါ share group မှာလည်းတင်အခုဆိုရင်၅ခုရှိပြီဖြစ်တယ် home set စတာ hallelujah amen ၅ခုရှိပြီဟဲ့နောက်၅ခုကပြည့်တော့မယ်ဘယ်လိုလုပ်ကြမလဲနည်းနည်းကြွားလိုက်တာပြည့်တော့မယ်ဘယ်လိုလုပ်ကြမလဲယူပါအောင်ထပ်တော့မှာပေါ့ပါခတ်သေးလေ hallelujah amen ကျမပြောချင်မဖြစ်နိုင်ဘူးဆိုတာမရှိဘူးတင်မလောက်သေးလို့နီးလအများကြီးရှိတယ်တင်တာယူပါအောင်ရှိမယ်တင်တာလောက်ချင်မယ်ဆိုဘေးရလူတွေတင်ကိုဝိုင်းပြီးမှကူညီပေးကြမှာမိတ်ဆွေယူပါအောင်ရှိရနားမှာယူပါအောင်ရှိရလို့အမြဲတမ်း attract ဖြစ်တယ်တန်အမြဲတမ်းတန်လိုက်ကတန်နေကို attract ဖြစ်တယ်ကော်ရီတော့ attract မဖြစ်ဘူးเนาะကြိုတိဖို့လိုတယ်တင်ကော်ဆိုရင်တော့တင်ဝေဝေကပဲနေခဲ့တော့တင်ကောမဟုတ်လို့တော့ကျမယုံကြည်တယ်။သင်ဟာတန်နေဖြစ်တယ်။ hallelujah အာမင်။သင်ဟာတန်လိုက်နေဖြစ်တယ်။ hallelujah တအထရဖြစ်မှာဖြစ်တယ်။ကျမစမယ်လို့ပြောတော့အားလုံးလည်းတက်ကြွတယ်၊လိုက်လို့ကူကြတယ်။အခုလောက်တော့သူတို့လည်းယုံကြည်ရှင်ပို့တိုးလာတယ်။အပတ်စဉ်နော်ကြွေးရမယ်စားတောက်ခါတွေ၊ကားခါတွေ။နော်အရင်ကတော့သူတို့ပြုံးနေတယ်။အခုတော့ဆက်မရေးတယ်။ဘတ်ဂျက်တွေတော်တော်များတယ်နော်တဲ့။ကျမဖျားထောက်ပါမယ် hallelujah အာမင်သူတို့လည်းယုံကြည်ခြင်းပို့တိုးလာတာဖြစ်တယ်တချို့ဆို home sale လုပ်တာတပတ်မှာ၂ရက်၃ရက်သွားမြဖျားတဲ့လူတော်ရှိသေးတယ် hallelujah အာမင်ဒါပေမဲ့မိတ်ဆွေဒါအစပဲရှိသေးတယ် hallelujah hallelujah တကယ်တမ်းပြောမြန်မာပြည်မှာ home sale အစဖို့ဆိုဒီကာလမှာဘယ်သူမှအိမ်နေမှာတိတ်ပြီးအဆက်မဖြစ်တဲ့အချိန်ဖြစ်တယ်เนาะကျမတို့ဒါပေမဲ့လည်းဖျားတဲ့ခင်ကလှုပ်ချင်စိတ်ရှိရလို့ဖျားတဲ့ခင်လှုပ်ခွင့်အများတန်းပေးတယ်Hallelujah. Amen. ဒါကြောင့် no way ဆိုမပြောတော့နဲ့ many ways. ပြောချင်ငါမနေရမြားရှိတယ်။ပြောချင်ငါမအကုန်လုံးနိုင်တယ်။ပြောချင်နေတိုင်းကတက်ဆွမ်းနိုင်တယ်။နေတိုင်းမှာငါတည်ယူနိုင်တယ်။ Hallelujah. Hallelujah. Amen. ဒါကြောင့်မိတ်ဆွေတဲ့ရအောင်တော့ memorial scan ဖတ်နေတဲ့ရမှာဒီအတွေးပေါင်းเนาะတင်ယူတဲ့စကန်ပေါင်း6000လောက်တင်မှတ်နေပြီးမှတင်ဘာမှမလုပ်နိုင်ဘူးနီလမ်းမရှိလို့ပြောရင်တင်တော်တော်လေးဆုံးနေပြီ memory တိတ်မကောင်းတော့တာလူတွေကဘယ်လိုမျိုးလဲသိလားဖိုးကြီးတွေလေဒီထဲမှာဖိုးကြီးမပါအောင်အားလုံးလူငယ်လေးတွေပဲ hallelujah ဘေးရလို့ပြောလဲအရန်တော်တယ် hallelujah hallelujah amen နောက်တစ်ခုချက်ပါပြောပြချင်သေးရရသေးလားနောက်ခုတွားရအောင်ကျမဆာလံခန်းကြီး90အငယ်30ကိုဖတ်စီချင်တယ်ဆာလံခန်းကြီး90အငယ်30တွေ့ပြီဆိုကျမတို့ဖတ်ရအောင်သောတရိษံရှိသည်များတို့နှင့်တထောင်သောတောင်ပေါ်မှာရှိသောတရိษံတို့သည်ငါဤဥစ္စာဖြစ်ကြ၏โอเคခဏလေးနော်ဆာလံခန်းကြီး51အငယ်30ဖြစ်မယ်နော် sorryတွေ့ပြီဆိုကျွန်တော်တို့သူကဖတ်ရအောင်51အငယ်30အိုးဖျားခင်အချင်းတို့ထဲ၌စင်ကြယ်သောနှလုံးကိုဖန်ဆင်းတော်မူပါမြဲမြံတည်ကြည်သောတဘောကိုအတစ်ပြုတ်ပြတော်မူပါဟာလေလုယာအာမင်အင်္ဂလိပ်လိုကျွန်မဖတ်ပြမယ်နော် King James မှာသူကရေးထားတယ် Create in me a clear heart O God and renew a right spirit within me တဲ့ A right spirit
လောလောနဲ့လက်မလျှော့တဲ့လူရဲ့သဘောတဘာဝနောက်တစ်ခုကပါလား right spirit မှန်ကန်တဲ့စိတ်နဲ့ပြောတာဝိညာဉ်တဘောရှိတဲ့လူတွေဖြစ်တယ်ပြောမယ်ဆိုရင်လောကလူတွေဖယားကိုမတည့်ရလောလောနဲ့လက်လျှော့တယ်ဒါပေမဲ့ဖယားနဲ့မှန်ကန်တဲ့လူဝိညာဉ်ရေးရမှာဖယားနဲ့တွားလာတဲ့လူကလောလောနဲ့လက်မလျှော့ဘူး right spirit ပြောကြအောင် right spirit hallelujah amen မှန်ကန်တဲ့ဝိညာဉ်ရှိတဲ့လူတွေဖြစ်တယ်ကျမပြောပြပါစေအဲ့လိုမျိုးလူတွေကဘယ်လိုမျိုးလဲဆိုကျမတို့ရဲ့မှန်ကန်တဲ့ spirit ဆိုမှန်ကန်တဲ့အမြင်ရှိဖို့လိုအပ်တယ်မှန်ကန်တဲ့အမြင်ကျမတို့သက်တာထဲမှာလေကျမတို့ focus မှားရင်ကျမတို့လုပ်တဲ့အရာလည်းမှားလာတယ်ကျမတို့ focus ကအမြင်မှန်ဖို့လိုအပ်တယ်လောလောနဲ့လက်လျှော့တဲ့လူကလေအမြင်နဲ့သူတို့ပြောတာသူတို့ရဲ့ focus ကသူတို့ရဲ့အခုလုပ်နေတဲ့ပြဿနာပေါ်မှာသူတို့က focus ထားတယ်ဒါပေမဲ့ဖယားကိုသိရလို့ right spirit ဖယားနဲ့ဖိပဝပြောမယ်ဆိုရင်ဖယားနဲ့တိကျွမ်းတဲ့လူအဲ့လိုလူတွေကအခုလောလောဆယ်အချိန်ကြီးကြည့်တာမဟုတ်အနာဂတ်ကိုကြည့်တာအနာဂတ်ကို focus လုပ်တဲ့သူဖြစ်တယ်တင်အမြဲတင်ပြဿနာတွေပဲတင်က focus ဖြစ်နေတယ်ဆိုရင်တော့တင်ဟာ right spirit မရှိဘူး right spirit ရှိရလို့အမြဲတမ်း focus အနာဂတ်ကိုကြည့်တာဖြစ်တယ် future ကိုအမြဲတမ်း focus ထားတဲ့သူဖြစ်တယ် hallelujah အခုတင်ကပြောလိုက်မယ်ဆရာမရေကျွန်တော်ကနောက်လိုက်ပဲလုပ်နေရတာအမြဲတမ်းအစားအသောက်ပဲပြရကျွန်တော်တကောင်းမတရားမဟောရအောင်မိတ်ဆွေတင်တရားမဟောရလဲတေးချမှန်ကန်တဲ့ spirit နဲ့အစေခံပါတဲ့လေရောက်ကိုရောက်လာမယ်ဟာလေလုယာတင်ကြိုက်ကြိုက်မကြိုက်ကြိုက်ကျမပြောပဲတဲ့လေရောက်ကိုရောက်လာမယ်တင်မှန်ကန်စွာအစေခံမှာမှန်ကန်စွာအကောင်းဆုံးလုပ်ပါအခွင့်အရေးကိုအကောင်းဆုံးသုံးချပါဟာလေလုယာမှန်ကန်စွာမြင်ဖို့လိုအပ်တယ်ဟာလေလုယာကျမကလေကျမသာတတ်သိခံချင်းတယ်ကျမကမှန်ကန်တဲ့အမြင်ဖျားကျမကိုမြင်ပေးတဲ့အရာတစ်ခုရှိတယ်အဲ့ဒါပါလေဆိုကျမအိမ်မှာကျမကအဲ့ခါမှကျမစာကြည့်တာမြင်တာစာကြည့်တော့အဲ့ခါမှကျမကအဲကိုမရှိဘူးအခုကျမငားထားတဲ့ငါအဲ့နဲ့ကျမပန်ကန်နဲ့စာဖတ်တယ်အရင်ပူတယ်အဲ့နဲ့ကျမစဟွန်းဒီအဲ့ခါလည်းနော်နော်ဘာဖြစ်လို့ပန်ကန်အစကလေးမတတ်ထားလဲမသိအိမ်ရှင်ကဘာဖြစ်လို့လဲကျမကပြစ်မြင်တာအဲ့နဲ့ဖယားကကျမကိုပြောပြတယ်နင်းဘာဖြစ်လို့ဒီနေရာမှာရွေးချယ်ပြီးနေရလဲနေ့အိမ်မှာအဲကွန်း၃လုံးတောင်ရှိတယ်ဟာယူအဲ့နဲ့ကျမကိုဖယားကပြောနင်းတခြားအခန်းမှာနေရွှေ့ပြီးစာလုပ်လေတဲ့တခြားအခန်းတွေမှာအားလုံးကအဲကွန်းရှိတာဘာကြောင့်နေရာအဲခန်းမှာအဲကွန်းမရှိတဲ့နေရာမှာနေဟာနေထိုင်ပြီးနေရာအပြစ်တွေလိုက်ပြောနေရလဲဖခင်ကျမအမှန်မြင်တဲ့အရာမြင်ပေးတာဘာကိုပြောရချင်လဲကျမအခန်းမှာကျမတယောက်ပဲကျမအိတ်ခန်းရှိရကျန်တဲ့နှခန်းကလွတ်နေတာကျမသွားပြအမှစာကြည့်လို့ရလူကလေတည်မလားလူကလေပြောချင်တဲ့ဘဝမှန်ကန်တဲ့အမြင်မရှိတဲ့အခါမှာဘာလဲဆိုရင်အပြစ်ပဲလိုက်ရှာတင်တာရှိတယ်ရအခုမှစွမ်းစားရှိတာမမြင်မဲနဲ့မရှိတာရကိုလိုက်ပြီးအပြစ်တင်တတ်တယ်။အဲ့နဲ့ကျွန်မဆုံးဖြတ်ချက်ချတယ်။ငါလွတ်နေတဲ့ခံတုံးခန်းစလုံးမှာငါသွားပြီးစာလုပ်လို့ရဘာဖြစ်လို့ငါအဲ့ကမှလုံပြငါငါအပြစ်တင်နေရလဲ။ဖခင်ကျွန်မအမြင်ပွင့်မေးတာ။အဲ့ကျွန်မအားပေးချင်တယ်။တချို့ကလေကိုကိုကိုအနုလက္ခဏာပဲမြင်တယ်။ဟာငါဘာဖြစ်လို့ဆရာမအရင်လို့တရားမဟောတတ်တာလဲ။ဟုတ်လား။နော်ဘာဖြစ်လို့ငါဆရာမအရင်လို့မချောနေရလဲ။အာနေတော့များသွားပြီ။ဟုတ်လားဘာဖြစ်လို့ငါဆီယမလို့ဘိတ်တိတ်မရှိရလဲဟာဘာဖြစ်လို့ငါဆီယမလို့ဘော်ဒီမလှနေရတာလဲအဲတချို့တွေနေတော့များသွားရလားတကယ်ကြတယ်ကိုမမရှိတာဘယ်လေကိုကလေတက်မြင်ပြီးမှလေအဲ့ဒါငါမှားရွနဲ့အမြင်ဖြစ်တယ်ကိုမမရှိတာပဲအကုန်လိုက်မြင်တာငါဘာဖြစ်လို့စာမတော်ရလဲငါဘာဖြစ်လို့ညံမကောင်းရလဲငါဘာဖြစ်လို့မလုံနိုင်ရတာလဲငါဘာဖြစ်လို့ confident မရှိရလဲအပြစ်ပဲတင်နေတာအဲ့ဒါ right spirit မဟုတ်right spirit ရှိတယ်လို့ဝိညာဉ်ရေးရမှာမှန်ကန်တဲ့အမြင်ရှိတဲ့လူတွေဟာအားနေတဲ့အရာပဲမြင်ဖျားချင်းမြတ်တာကိုမြင်တာဖြစ်တယ် hallelujah သင်လုံနိုင်တဲ့အရာကိုခြားရေးကြည့်ပါလုံနိုင်တဲ့အရာအများကြီးရှိတယ်ဖျားကပြောနေကမှာအဲကိုမရှိလဲနေကခါသုံးခါဆုံးမှာအဲကွာကြီးသုံးလုံးရှိရလေနေကဘာပြဿနာရှာနေရလဲနေဘာ complaint တက်နေအချစ်မစင်စားတာဟုတ်တာပဲကိုရော sorry ဖယားပြန်ပြီးမှကျမပြန်ပြောတာပြန်ဟုတ်တယ်တခါကြာကျမတို့လေမရှိတာတွေပဲပြတာတင်းမှာကျမ်းမာတဲ့မိသားစုရှိတယ်ချီးစရောချီးမွမ်းကောင်းကောင်းမွန်စားနိုင်တယ်ချီးစရောချီးမွမ်းလုံလုံချုံချုံနေရတယ်တမန်ကနေ spirit ပြန်လုံချုံစွာနေရတင်းမြမပြီးမှတင်းမလုံချုံမှုတော့နေရတာတယ်တင်းဒီမှာလုံလုံချုံနေရတယ်အာမင်ပြီးတော့တင်းမှာကောင်းတဲ့အရာဒီမှာတင်းစကားပြောနိုင်တယ်အလုံးလုံးနိုင်တယ်လက်ခရတယ်မြမပြမအချို့တွေလာကဘလောက်ဝဲရတယ်လားကိုထမင်းကြိုင်နဲ့ကိုလောက်တာမနဲ့9နိုင်ကညနေ6နိုင်ထိလောက်တာ6တောင်း9တောင်းပဲရတယ်ကိုထမင်းကြိုင်နဲ့ကိုနော်တင်းတို့ဒီနေရာမှာအများကြီးရနေတာ
ကကြညီးတာညီးတာကိုတော့ဘာကြောင့်ကျမကျွန်တော်ကလက်ခတ်1000မရတယ်ဘာဖြစ်လို့1500ပဲရရလဲကျမတို့တခါကြအရင်ဖိုကပ်စ်မားနေတယ်ကြောင့်ကျမတို့ရိုက်စပီရစ်မဖြစ်ဖြစ်နေတာကိုကိုပြန်ပြီးမှမြင်ကြည့်ပါအပြောင်းလဲမြင်ဖို့လိုအပ်တယ်ခဏကျမလိုပေါ့အဲကွန်သုံးလုံးရှိအောင်မကျေနပ်ဖြစ်နေတာမမြင်တတ်လို့ ပြောချင်တယ်ဗျာရိုက်စပီရစ်ရှိရလူတွေကမှန်ကန်တဲ့အရာမြင်တဖို့ဘုရားခင်တင့်ဖို့ပြပါစေဟာလေလုယာတင့်ကြီးဆိုတော့ချီးမွမ်းစရာများတင်လုံးနိုင်တာများရှင့်တင့်ဝိညာဉ်ရမှာရှေ့ပြင်းနေတင့်တော့မှာတင်ပါဝင်နေရတယ်ဘုရားခင်ခုကာလမှာကြီးကြီးမားအတုံးပြုနေတဲ့ဆရာတွေဆရာမတွေနားမှာကိုရီနေခွင့်ရတယ်ဝိညာဉ်ရမှာဆရာကြီးအတင်းတော့မှာကိုပါဝင်စေခံခွင့်ရတယ်ကျမတို့ဒီမှာပါဝင်တာနိုင်ငံတကာကသိတ
င်ဆက်ခါကြနိုင်ငံတကာကတင့်ကိုလူတိနေတယ်ဝေါတယ်လောက်အခွင့်ရရအများကြီးရနေဘေးမှာတခြားလူတွေဘယ်အခွင့်ရရလို့လဲဒီယုံစီမှာဆဲလီတာဖြစ်တာဂျေဆူရောချီမွားတယ်လောက်အခွင့်ရသူများတွေစောင့်နေတာကူးစီနေတာအမှန်ကမရအောင်တင်းတို့ဘယ်အခွင့်ရရနေတာဟာလေလုယာတင်ထိုင်တဲ့ဆိုဖာဆီမဆာပြောတယ်တကယ်ဘီလီယံနာနဲ့တန်တဲ့လူတွေထိုင်လို့ဆိုဖာမှာထိုင်ခွင့်ရတာသူများတွေကော်ခုံနဲ့ထိုင်တဲ့လူအများကြီးပဲနော်တခြားဖျားเจ้าတွေဒီလိုဆိုဖာမပြောနဲ့ကော်စောတောင်မရှိတဲ့နေရာမှာချီမွန်ကိုကိုွယ်နေတာတင်းကအကောင်းဆုံးကော်စောဟာလေလုယာအာမင်အဲကွန်အောင်အေလုံးဆီမဟဲကွန်ရှော့အောင်ဟုတ်တယ်နော်မျူးစစ်တွေဆိုရှဲတီးတာတွေစဉ်းစားကြည့်လိုက်လုံးဝအလန်းအာမင်တီးရကလူရူရူအမျိုးမဟုတ်လုံးဝ better church လို့အလောက်တိကောင်းကြီးခံစားနေရတယ်တင်ရှိနေတာ hallelujah ဖျားချောင်းလာတော့မှကျမတို့အပြင်မှာဝေစားဆရာမလို့ village coffee အရန်ကောင်းနေဆိုင်က hallelujah အပြင်ကဆိုင်နေ coffee ဆိုတာလုံးဝမကောင်းဒီဆိုင်ဒီဖျားချောင်းဆိုင်ပဲကောင်းလားချိန်ညာပေးတာဆရာ knowledge တို့ဆိုင်ကဟုတ်တယ်ကျမမိမပြီးပြန်လေးကျမဆိုင်တိုင်းတောက်ဘူးတယ်ကော်ဖီတစ်ခွက်ကိုလေ 18,000 3,000 နီးပါးဝယ်တောက်ရတဲ့ကော်ဖီတောင်မှဒီ village coffee လောက်မကောင်းတကယ်ကောင်းပြောတာတကယ်ကောင်းပြောတာအလောက်ကအဲ့ဒါတော့မှဒီမလေးရှားကျမတို့အခု village coffee လောက်မကောင်းတင်းနေတာအကောင်းစားတောက်နေရတာနော် hallelujah အာမင်ထိုင်နေလေအကောင်းဆုံးထိုင်ရတယ်တလောက် facility ကောင်းမြင်မှာတင့်ကိုဟိုးအမြင့်ကိုရောက်စေတဲ့နေရာမှာတင်ရှိနေပြီးမှယင်းနေ့တင်ဟာ right spirit မရှိတဲ့တော်တော်လေးကိုပြဿနာရှိတယ် hallelujah အစ်မရေးချတဲ့ချိန်မှာကျမကောင်းနေအများကြီးပဲခဏပြောသလိုပေါ့အဲ့ခါမှာနော်အဲ့ကောမရှိတော့ကျမလေအပြစ်မြင်နေတယ်တထင်းကိုအပြစ်မြင်နေဟိုတယောက်အပြစ်မြင်ဒီတယောက်အပြစ်မြင်အိမ်မှာတယောက်တည်းရှိလို့တော်လေးတယ်နော်ဘေးတော့မှအိမ်မှာလူတွေအများကြီးအဲ့လူတွေအားလုံးအပြစ်မြင်မြင်ပါဖျားကြမှာပေါ်ပြတယ်။နေရဘာဖြစ်နေရလဲ။အဲ့ခါမှာပြအေကွန်မရှိတာ။နေရခါအားလွတ်နေလေခါနေအားလုံးအားလုံးအေကွန်ရှိတယ်။အေကွန်အကောင်းစားအကုန်လုံးကဖွင့်လို့ရတယ်။အေးတယ်။အဲ့ဒါနေရဘာဖြစ်နေလဲ။တော်ရည်ရဲ့ဖျားကြမှာဆောဆောဆုံးမှလို့။ကျမဖျားတော့မဆုံးမရင်တော့မလွယ်ဘူး။ကျမဆုံးမဖွင့်ရင်တော့ခံယူရမယ့်သူဖြစ်တယ်။ဟာလေလုယာ။အာမင်။ right spirit ဆိုတာကအနုလက္ခဏာဝမြင်တာမဟုတ်ပြဿနာကိုပဲ focus ထားမဟုတ် future ကို focus ထားတဲ့သူဖြစ်တယ်။Hallelujah. အမေတော့ကျွန်မအပေးပြစီတဲ့ရတတာအဲမှာလော်လော်နဲ့လက်လျှော့ရဲဆိုအခုလောလောဆယ်တင်မြင်နေလို့လေအနာကမှာတင်အောင်မြင်မယ်လို့တင်မြင်အခုတင်လက်လျှော့မှာမဟုတ် Hallelujah. အမေအနာကမှာတင်အောင်မြင်မယ်လို့ဖြစ်တယ်ဆိုတင်တဲ့အခုတင်လက်လျှော့မှာမဟုတ်ဘူးစက်ကြိုးစားနေမှာစက်ပြီးမှပြည့်ပြန်တော့ပြင်ဆင်နေမှာစက်ပြီးတင်ကလှောက်ဆောင်နေမှာဖြစ်တယ်ဒါကြောင့်ကျွန်မအပေးပြစီတဲ့ရတတာမှန်ကန်တဲ့ non spirit ရှိပါစီHallelujah. Amen. Man can read spirit ship and the prayer can lose it. Man can net a tweak or sing it about her. Take it easy. Chance at him. Man can net spirit ship and lose prayer can up. Big day don't do that. Hallelujah. Amen. Yeah, they are. Hallelujah. Amen. Go machine yari. Yeah, I'm a pione. Go she de yari. Talk to Abba. Hallelujah. Amen. Go she de yaw. Pioba. No. Chamaga.တခုပြောရတယ်ကျမကကျမမချက်တတ်ဘူးအဲ့တော့ကျမချက်တာမကြောင်းဒါပေမဲ့ကျမအဲ့ဒါတိတ်မပြောအခုပဲနည်းနည်းပြောပြတာကျမလုံနိုင်တာအရန်ပြောတာအားကျမအရန်တော်တာအားဘာမဆိုလောက်တတ်တယ်ကျမတင်ယူလဲမြန်တယ်ဟုတ်လားအဲကျမမီဒီယာလဲကျမရတယ်အကုန်ကျမရတာပဲပြောတာဘာပြောလို့လဲဆိုမိတ်ဆွေတင့်ကိုလဲဖျားရကယ်လို့ဖြစ်စေချင်တယ်
ကိုမမရှိတာပဲတချင်လို့တိတ်မပြောနဲ့ရှိတဲ့အရာပြောဟာလေလုံနိုင်တာပြောတဆွားနိုင်တာပြောပါအဲ့ဒါက right spirit ဖြစ်တယ်မှန်ကန်တဲ့စိတ်နော်အဲ့ကျွန်တော်ဒါဝိတ်ကဆိုတော့ကိုရောကျွန်ုပ်ကိုဖျားရခင်ယနေ့ right spirit မှန်ကန်တဲ့စိတ်နဲ့တဘောထားပေးပါဖျားရခင်ကလေအနုလက္ခဏာမပြောဖျား positive ပဲပြောတာတင့်ကိုတင်လဲ positive ပြောဖို့လိုအပ်တယ် hallelujah amen နောက်တစ်ခုကပါလဲဆိုရင်ကျွန်တော်တို့လက်မလျှော့တဲ့လူရဲ့စိတ်နေတဘောထားတစ်ခုရှိရဲ့အဲ့ဒါပါတယ်ဆိုလက်မလျှော့ခြင်းဟာကျမတို့အတွက်တက်တည်ဖြစ်ဖို့ဖြစ်တယ်ဟာလေလုယာဒီနှစ်ခုကိုပြောပြမယ် No task no testimony ရှင်းလား No task no testimony အခုတင်ကြုံတွေ့ရတဲ့အခက်ခဲတွေအားလုံးကတရက်တက်တည်ခံဖို့ဖြစ်တယ်တဲ့တတာမှာစုံစမ်းခြင်းမရှိဘူးစစ်ဆေးခြင်းတင်မခံဘူးဆိုရင်တော့တင် testimony ရှိမှာမဟုတ်ဘူးသူတီကိုမှတ်ထားနော် no task no testimony ကျွန်မဘူကေဘနာဟုံးဆယ်ကျွန်မစတော့ကျွန်မပြောပါတယ်ကျွန်မကျန်းစာကြောင့်နေ့လည်းတတ်တယ်အော်ညတတ်တယ်နေ့လည်းမှာကျွန်မတပတ်တည်းရဲ့ဘူကေဘနာမှာကျွန်မကျန်းစာတွားပြီးမှကျန်းစာတွားတင်အဲ့ခါမှာကျွန်မနောက်ဆုံးကျန်းစာကြောင့်တင်တယ်ဆိုနောက်ဆုံးလာဆိုအလုံးတည်းတမန်တော်ဖြေရတဲ့လားလေနော်အာကျွန်မတမန်တော်လည်းကြည့်ရတခါခါဆိုရင်ကော်ဖီခွက်နဲ့နော်ကျွန်မတခါတည်းခေါင်းနဲ့ကော်ဖီခွက်နဲ့မတိုက်မိတာကံကောင်းနော်တမန်တော်ဆိုတခါမှမကြဘူးအဲ့ကျန်းစာကြောင့်တမန်တော်စပြီးကြက်ရတာလေဆောင်ဝဲဖြေရမယ်ဆိုတော့ကိုလေးကလည်းကျမလေးတည်ရမလားဆောင်ဝဲဖြေနေကွာနံပါတ်1လိုချင်တာအဲ့တော့ကတော့ကျမနံပါတ်2ရသွားတယ်နော်နော်ဆောင်ဝဲတမန်တော်ဖြေတော့ကနံပါတ်1ကတော့တည်ရတိုင်းမဆရာဂျိုးရှွာရသွားသူကတော့ကျန်းစာရမ်းကြောနေဆိုတော့ကျမလှုပ်အတခုံချက်တာနော်အဲ့တမန်တော်တခါလုံးကျမတို့အလွတ်ချက်တယ်အလွတ်မလိုက်မှတ်တာလေနော်ဆောင်ဝဲလည်းဖြေရအောင်ဆိုကျမအဲ့ဒါချက်ရင်နဲ့ကျမကတပတ်မှာတည့်ရကျမချမ်းသာသတင်ပေးရတာဆိုတော့ကျမစိတ်ထဲမှာမတွားချင်တော့ home stay တော့မဟုတ် follow up လုပ်ပေးတာကျမလုပ်ရတယ်ကျမမတွားချင်ဘာလို့သူစီတွားရတာကျမအမြဲတမ်းပြောပါတယ်ဘူကီပင်နန်တီဒီကနေတွားရကျမတို့ဒီအာရှအေရှားဂျာယာ station နေတွားတာလမ်းလျှောက်ရတယ်ယထာစီရတယ်လမ်းလျှောက်ရတယ်ယထာစီရယထာနာကလမ်းတုံးဟာလျှောက်ရတယ်ပြီးသူ့တော့တွေ့ရတဲ့အချိန်မှာလဲကိုကတခုဝယ်သွားကျွေးရသေးတယ်ဟုတ်တယ်နော်ပြီးပြန်လာလဲလမ်းလျှောက်တယ်ရထားစီးတယ်လမ်းလျှောက်တယ်ရထားစီးတယ်အချိန်ကြီးကတိတ်မဟန်ဘူးလေပြီးတယောက်ထဲသွားတင်ပေးရစဉ်းစားကြည့်တင်းဆိုတင်းမလားအရင်တော့မှတင်းဆိုရင်ကျမပြောမယ်နော်အဲ့တော့ကလေကျမတယောက်ထဲကိုပဲကျန်းစာလိုက်တင်တာဟာအဲ့တယောက်ထဲတင်တာတော့တော်မလွယ်ဘူးနော်ကျမစဉ်းစားလက်လျှော့ချင်တာလေကျမမလုပ်ချင်တော့အဲ့လည်းကျမဆင်မဆာရပဲဆင်မဒီနောက်ဆုံးလာဆိုတော့တမန်တော်လေးဖြေရတော့မှာငဲအကြောင်းပြချက်အကြောင်းပြချက်ကျမပြောဆင်မကျမတမန်တော်လေးဖြေရမှာတမန်တော်လေးကျမအများများသူ့တော့တခါတည်းနိုင်ဝက်ပဲကျမတင်ရတာအချိန်ကအဲ့လိုသွားတဲ့ခရီးစဉ်ကအတွားပြန်ဆို၃နာရီလောက်ကြာတယ်လေအားလုံးလည်းတည်ရထားသွားရတာလမ်းလျှောက်ရဆိုမလွယ်ဘူးကျမပြောတယ်ဆင်မရေမတွားရင်ကောင်းမယ်ထင်တယ်ကျမဆောင်ပွဲလေးဖြေရအောင်မှာနော်နောက်မှပဲတွားရင်ကောင်းမယ်ထင်တယ်ဆင်မဆာတာပြောတွားလိုက်ပါတဲ့တယောက်ဆိုလဲတယောက်တစ္ဆာရှိသေးချာလို့တဲ့စိတ်ထဲမှာလေဆင်မသူကတွားရတာမဟုတ်ဟုတ်လားစိတ်ထဲမှာအပြစ်တင်တာနော်သူတွားရတာမဟုတ်ကျွေးရင်လည်းကျမပဲကျွေးရတာဟုတ်လားတော့တင်မယ်အချိန်ရဲကောငါစာမရလည်း तू ကချက်ကူမှလည်းမဟုတ်အမလေးကိုမလေးအထဲမှာပြစ်တည်တင်တာအချစ်မကောင်းလို့ပြောတာကိုအရင်ကအဲ့လိုပြစ်တင်တာအားနဲ့ဒါမဲ့လည်းဆရာမစာပြောတယ်ဆိုတော့လေဟောဟုတ်ပါတယ်တယောက်ဆိုလည်းတယောက်တစ္ဆာရှိလို့ရမယ်ဟုတ်လားနားထောင်ပြီးလိုက်တွားတာကျမနာထောင်မိကျမပါလို့ဆိုတယောက်ကိုနော်အပတ်တိုင်းတယောက်ကိုစာသတင်တာနိုင်ဝက်လေးသတင်တာတင်ပြီးရတယ်နောက်ဆိုဖရခင်နဲ့ဘာလို့ပေးလာသလဲအဲ့တယောက်ကနေ3ယောက်ဖြစ်လာ3ယောက်နဲ့5ယောက်5ယောက်ကနေ10ယောက်10နဲ့ယောက်20 30အပတ်စဉ်50ကျော်ရှိတယ် home stay ကခေမပထမဦးဆုံး home stay စပြီးနိုးထောင်မလုပ်တာကျမဖြစ်တယ်အဲ့တော့ဆရာမတတိယလူတွေ home stay ကနေဒီကိုခေါ်လာတဲ့ခါမှာလေကျမအရန်ယုံကြည်ခြင်းနဲ့ပြောခေါ်လာငါကားခပေးကုန်မယ်ကုန်တာလေအတော့ပြန်50လောက်ကုန်တာကျမ50လောက်ပဲပေးတာအဲ့လိုကောင်းဆောင်မျိုးတင်းကိုယုံကြည်ခြင်းတိုးပေးတာမကောင်းမမြင်နဲ့တင်းကိုယုံကြည်ခြင်းတိုးပေးတာခေါ်လာကားခပေးမိမယ်တကယ်ခေါ်လာတော့ကုန်တာ50ကိုက50ပဲပေးနိုင်တော့အပေါ်မလေးလည်းပြောလာပြောတော့ကြီးကြီးကျယ်ပဲပြီးခေါ်လာတော့ကိုတကယ်ပေးတာငါးချက်ပဲတခါဆိုရင်ရအားနာတယ်တကယ်တော့ကျမပေးချင်တယ်ကိုမလည်းမရှိလို့လေ
ဟုတ်တယ်အဲ့ဒါကကဆိုကျမဟိုးမ်ဆဲတော့ညပြပြက်လာရင်ကျမကပြက်လာဖို့55ချက်ကားကမရှိတာ55ချက်အဲ့ကနေဒီကိုပြက်လာ55ချက်ပြန်အဲ့55ချက်မရှိလို့ကျမသရုတ်အိမ်မှာအိတ်ခဲ့ရတာလည်းမနေဘူးဟုံးဆဲမှန်ပါအိမ်မှာအိတ်ခဲ့တာလည်းမနေဘူးတကယ်တော့လေကျမပြောသက်တယ်နော်ကျမပြောကျမပစ္စံမရှိလို့မပြော ဒီညတော့ကျမဒီမှာအိတ်လိုက်မယ်နော်အရင်နောက်ချနေပြီဆိုတော့အကွက်တယ်အကွက်တယ်မနေ့ရထားနဲ့ပြန်တော့နှစ်ချက်ခွဲပဲလေကားကနေကျ59ချက်ဆိုကိုကမပေးနိုင်ဘူးလေ59ချက်ဟုတ်တယ်မလားအဲ့ဒါကိုကလည်းမရှိဘူးလေကိုကလည်းကျွေးရလဲကျွေးရဒါပတ်တိုင်းတော့ဆိုကိုကလည်းရအောင်ရတာဆိုတော့နေတယ်လေးပဲရတယ်နော်ဗလန်တီးယားဆိုငားရပဲရငားရဆိုအင်္ဂလကနေရ50ပဲစေဖို့လို့ပေးဆိုနေရပဲကျန်အဲ့နေရမှာကို60စီလည်းရ
အဲ့လိုဆိုတော့ကျမမပြောခေါက်ခဲခေါက်ခဲခေါက်ခဲမြများခေါက်ခဲတက္ကစီအနီးနဲ့ခေါ်လာခေါ်လာနောက်ကျတော့ဖယားခင်ကလမ်းဖွင့်ပေးတယ်အဲ့တက္ကစီအနီးနဲ့ဘတ်ဖြစ်လာတာဖြစ်တယ်ဟာလေလုယာကေမာရှိရလူတော်တော်များများကျမတိတာဘာကြောင့်ဆိုကျမဘူကိပင်နဲ့ဟုံးဆက်တာစားခဲ့လို့ဖြစ်တယ်ဟာလေလုယာအဲ့ကနေစပါအင်ဘီရောဘူတူရောအကုံအမှဆိုပြောင်းနေတာဆရာမိုးဆက်ပေါ့နော်နော်မဆရာမိုးဆက်နောက်မှာနော်အဲ့ဆိုအဲ့ home set ကကျမတော်ပြီးမစခဲ့ဘူးဆိုအမပြောင်းလဲမဲ့သူတွေအမကောင်းကြည့်ရမယ်သူအများကြီးကျမအဝေးဆုံး home set ကိုကျမစခဲ့တာဖြစ်တယ်အဲ့ဒါကျမအဝေးမှာပဲစရလားမသိဘူး25နှစ်အရွယ်ရောက်တဲ့အခါမှာဖျားဆရာမကျမအသက်25နှစ်မှာဆရာမဆရာအယံဒီမစီမှာပဲလောက်တာအဆင်မပြေဘူး mission စတဲ့နေ mission သွားကျမစဉ်းစားကျမတို့မှုတော်ဆိုအားလုံးအများကြီးရှိဘယ်လိုမသွားခိုင်းကျမကိုပဲသွားခိုင်းတယ်မသိဘူးအထဲမှာအထဲမှာဆရာမကျမအောင်မချက်လို့ကန်ထုတ်တာလားမသိဘူးအစိတ်ထဲမှာတွေးတာလေဒါမဲ့ကျမအမြင်နဲ့ကိုယ့်ကို positive ပြန်တွေးတယ်အော်ငါခေါင်းဆောင်ငါ့ကိုယုံကြည်လို့နေမှာပါ hallelujah အာမင်ဒါကြောင့်ကျမယုံကြည်ခြင်းနဲ့ကျမဤပို့သွားခဲ့အခုချိန်ထိဖခင်ကဤပို့ church grow ဖြစ်နေတယ် hallelujah အာမင်အခု picket နှစ်ကဆိုကျမတို့နော်350ဘောနော်ကျမတို့ရန်ကုန်ဖျားကျောင်းအတွက်လည်းကျမတို့ဤပို့ mission နေတသက်အလူငွေပါဝင်နိုင်တာဖြစ်တယ် Hallelujah. Amen. No, if you want to wear the PC, you can wear the Apple, so you can wear the Apple, so you can wear the Apple, so you can wear the Apple. Hallelujah. Amen. Computer Apple, you can wear the Apple, so you can wear the Apple. But you can wear the Apple, so you can wear the Apple. Let me show you. You can wear the Apple, so you can wear the Apple. You can wear the Apple, so you can wear the Apple.အခု US ကတယောက်ကျမတို့ home set အဲ့ book ပြနေ home set ကို तू อ่ะ3ခါလာမတိပဲလာဘူးလားအခု तू อ่ะကျမအင်္ဂလိပ်ပွဲတွေပါတယ်ကျမပြောတယ်အင်္ဂလိပ်ပဲပါဝင်ကျမတော့ငါမေ့နေပြီ तू อ่ะမမေ့ဘူးကျမပြန်ဆက်သွယ်လာတာခေါင်းဆောင်ဆိုတော့လေနော် home set မှာခေါင်းဆောင်ဆိုတော့ तू တော့မမိကြတာဟုတ်ဆရာမတွေအင်္ဂလိပ်တွေလောက်တယ်နော်တဲ့ဟုတ်တယ်ပါဝင်လေအာပြောလိုက်တဲ့ခါလေးသိန်း20 30ပဲအစေးကြည့်ကို home set မှာ3ခါလောက်ပဲပါဝင်တဲ့လူတောင်ကို20နှစ်မှာအတီးပွင့်မြင်ရတာCome on, why? Babylon, ni a le show chin a saw ni yara le. But don't mind let me show ne. Hallelujah. Set juzi jaji baong, set tuaji baong, set loji baong. Takaka set da jari chin shi ma ba. Jima mission sa lo runga, jima balauti kake le so. Pasa ma shi da. Piatana, pasa ma shi. No, I don't want to yan yi yara, no. Jima ro mission tuayin, jima ro hote ka le pi yara, ka ka le.သွားရတာဆိုတော့အတင်းတော့မပေးဘူးလေနော်ကိုမစနဲ့ကိုသွားရတာဆိုတော့ကျမကလူခေါ်သွားရင်လည်းကျမကအမြဲတမ်းပြောကားခါတော့နင်တို့တာဝန်ရငါဟိုတယ်ခါတော့ငါပေးပေးမယ်ပြီးအလေကြပေးပေါ့ပြီးနော်တော့လေကြပေးရလားနော်ကိုကလည်းဘီလီယံနာမဟုတ်ဘူးဆိုတော့လေနော်ကျမဆုတောင်းတယ်အဲ့လိုမျိုးလို့ကျမအဲ့လိုမျိုးကြောင်းမလို့လေကျမစီးပွားရေးအချို့လေကျမစခဲ့တာအသက်25နှစ်မှာဒီမစ်ရှင်ကြောင့်လေကျမစီးပွားရေးစလုပ်တက်လာတာဖြစ်တယ်ကျမပြောပြတင်တကားတစ်ခုပိတ်နေနောက်တကားဖျားဖွင့်ပေးနိုင်တယ်ကျန်းစာတပိုက်ရှိအဲ့ကျန်းစာကိုကျမရန်တော်ကြအဲ့ဒါကျမဖတ်စီချင်တယ်တစ်ကောခကြီး16ငယ်ကိုတစ်ကောခကြီး16ငယ်ကိုဖတ်ကြအောင်တင်းနဲ့တုံးအချောင်းမူကအလွန်ကြီးစွာသောတကားသည်အစင်တည့်၍ငါအားဖွင့်လျက်ရှိစီတာတော်သူအများလည်းရှိကြ၏โอเคရောက်ပြီဒီမှာရထားအလွန်ကြီးစွာတော့တကားဒီအစင်တင့်၍ငါအဖွင့်လက်ရှိစီးသားတော့သူအများလဲရှိတဲ့ပြောချင်တဲ့တဘောကဖွင့်တဲ့တကားရှိတယ်လို့ပိတ်တဲ့တကားလည်းရှိလိမ့်မယ်အဲ့ဒါမှဒီချိန်နေရောက်တဲ့အခါမှာအချို့လူတွေဒီချိန်နေကြုံနေရမယ်ဒါပေမဲ့ကျွန်မအပေးချင်တယ်
တင် task လောက်ချင်းခံရတဲ့ညာကတည့်ရတဲ့ testimony ဖြစ်ဖို့ဖြစ်တယ်။ hallelujah ဒါကြောင့်ဘယ်အရာမှလွယ်လွယ်လက်မလျှော့နဲ့ hallelujah ကျွန်မချီးမွမ်းခိုးခွဲတဲ့အချိန်မှာလည်းကျွန်မကကျွန်မငငယ်တော့ကျွန်မတငယ်ချင်းတယောက်ပြောဘူးတယ်။နေ့အတန်ကလည်းအော်အော်ကြီးတယ်လုံးဝမကောင်းနဲ့နော်။သူကလို့ပြောလာလို့လေကျမမတ်မိရဲ့ဒီလားငငယ်တော့ကျမပြောခင်ရဆိုကျမလေအဲ့ဒီကနေကျမယူပါအောင်ပြောင်းလိုက်တယ်အရင်ကကျမအဆူတော်ဖြစ်ချင်တယ်ဒါပေမဲ့ तू ကျမကိုပြောနေ့တန်းအော်အော်ကြီးတယ်ခေါင်းလည်းမကောင်းနဲ့မစုံနဲ့တယ်ကျမအဲ့လိုပြောဘူးလားကျမအဲ့တော့ဆိုကျမကဟိုဘာလဲအာဇာနီတို့ဘာလို့ခစ်ပေါ်တော့အဲ့တော့ကျမအရန်ကြိုက်တယ်သူ့လူမျိုးအတန်အရန်ကြိုက်တာသုံးအော်ဆိုတာတချင်းအဲ့တော့နေ့တန်းခေါင်းလည်းမကောင်းနဲ့အော်အော်ကြီးတယ်မစုံနဲ့တယ်အဲ့ဒါကျမယူပါအောင်ပြောင်းလိုက်တယ်အဆူတော်မလုပ်ချင်တော့တခြားဟာကိုယူပါအောင်ပြောင်းတာတကယ်ချင်းနေပြောလို့ပြောင်းတာအချမစင်စားငါတမအဲ့ရာလေးတည်မလားကိုတွေ့တဲ့အမြင်ပြောင်းဝင်တယ်ကျမအတင်းတော်မှာ worship ဆက်ကတ်တဲ့အချိန်မှာကျမတမကောင်းမကောင်းအဲ့လိုမျိုးကိုအဖြစ်တည်တဲ့ရာရှိတယ်ကျမဖျားကိုကျမရတဲ့အခါမှာတော့ကျမပြောတယ်ငါအတန်ကောင်းကောင်းမကောင်းကောင်းငါ့ကိုဖျားခင်သုံးတယ်ငါဘိတ်သိမ်းရှိတယ် hallelujah amen hallelujah တချို့ဆိုဖျားကြောင်းလာတာကျမရဲ့ worship ကိုဦးစိုက်လို့တဘောကြလို့လာတာများပဲပဲကောင်းချီရလို့အဖြေရလို့ဟာကြွားတာကြွားတာမနေဘူးနော်ပြောချင်တဲ့ဘောကပါ no test no testimony တကားကြီးကြီးဖွင့်လာတာရှိနိုင်တယ်ဒါပေမဲ့အဲ့ဒီတကားဖွင့်လာတာမှာပဲစီးသားတဲ့စာတန်ရှိတယ်အဲ့လိုအချိန်မှလည်းတင်လက်မလျှော့နဲ့လို့ကျွန်မတင်ကိုပြောချင်တာ hallelujah ဘယ်ရမလို့လည်းလက်မလျှော့နဲ့အဲ့ဒါနဲ့ကျွန်မအသင်းတော်မှာ worship ပါတော့ဘယ်နှစ်တောင်ကိုးနှစ်တောင်ကျွန်မဦးဆောင်ခဲ့တာဖြစ်တယ် wow ကိုးနှစ်နည်းလားနည်းလားမနည်းဘူးနော်ဆယ်နှစ်ပြည့်ဖို့တစ်နှစ်ပဲလို့လား hallelujah amen အဲ့တော့ lockdown ရှိသွားလို့ lockdown မရှိတော့ကျမဆက်ပြီးမှချင်းချင်းမွန်းနေရအောင်ပါဒါမဲ့ကျေးဇူးတော်ပဲကျမစဉ်းစားဟောငါ့မှာရာထူးပြုတ်သွားပြီဘာမှလုပ်စရာမရှိတော့ဘူးဒါမဲ့ဖျားနောက်တကားဖုန်ပေးရတရားဟောဖို့ဖြစ်တယ် hallelujah amen ကျမတရားဟောတဲ့နေရာမှာတခါတည်းဖျားတစ်ခါကန်ထုတ်လိုက်တာတခါတည်းနော်ကျမပြောသလိုပေါ့ကျမဆရာမမကြိုက်တော့များဤပို့ကန်လာဘယ်ဟုတ်မလဲဖျားတစ်ခါကျမကို train ပေးတာhallelujah ပို့ break day ရှိအောင်လို့ဆရာမတွေကကျမကိုမြင်ပြီးအနာကတ်မှာဒီတယောက်အောင်မင်းမအဲကိုကိုကိုမြင်တာ hallelujah အမေတင်းကိုမောင်းရင်လေတင်းကိုတင်းလို့အကောင်းမြင်ပါဆရာတွေကတင်းကိုလောက်လောက်လောက်ပြန်ဆရာငါ့ကိုပဲလောက်ခိုင်းမဟုတ်ဘူးငါအောင်မြင်မှမန်းတီးလို့ hallelujah ငါလောက်ရင်ဖြစ်မှမန်းတီးလို့ဆရာမတွေကတင်းကိုလောက်ခိုင်းတင်းအားကြီးလို့နော်တင်းကိုတက်ချင်မတင်နဲ့တဲ့အာကြီးတို့တင့်ကိုလောက်ခိုင်းတာအာကြီးရဲ့လူကအများကြီးလုံနိုင်တယ်တင်ဟာအာကြီးရဲ့လူဖြစ်တယ် hallelujah amen ဒါကြောင့်ကျမအပေးချင်တယ်နံပါတ်5အချက်ကလက်လွယ်လွယ်ကူကူလက်မလျှော့ပါနဲ့ယနေ့ no task no testimony ယနေ့တင်စုံစမ်းခြင်းစစ်ဆေးခြင်းရှိကောက်ရှိလိုက်မယ်ဒါပေမဲ့လည်းကျမအပေးပြစီအဲ့ဒါတင်တဲ့ testimony ဖြစ်လာဖို့ဖြစ်တယ် hallelujah amen ဘုကိပြန်တမ်းမှာကျမတို့ပြောင်းလဲတဲ့ဆရာမတတိတော်အခု US မှာဆရာစော်တို့အတင်းတော်မှာဆက်ကတ်နေပြီဖြစ်တယ် wow hallelujah ကြည်လိုက်ပါပြောချင်တာလွန်ခဲ့တဲ့6နှစ်10နှစ်ကအတီးပွင့်အခုချိန်ထိဘုရားသခင်က growing တီးနေတော့တီးနေတော့ဆက်တီးအောင်ပါ hallelujah အဘကိမပြောင်းလဲသွားတဲ့ဆရာတွေအပြည့်ဆရာအေးဘယ်တော့ရောက်လာတယ်ဒီမှာဆရာမနှုတ်ချင်လို့ရောက်လာဟလားလူတွေလည်းအများကြီးပြောင်းလဲနေဖြစ်လာတကယ်တမ်းကကျွန်မပြပတ်ချင်တဲ့အရာကတင်းရဲ့အတ္တတာထဲမှာအဲ့စုံစမ်းခြင်းကြုံတဲ့အခါမှာယနေ့လွယ်လွယ်နဲ့လက်မလျှော့နဲ့အဲ့ဒီရကတည့်ရ testimony ဖြစ်လာဖို့ဖြစ်တယ်။ဒါကြောင့်မို့ no task no testimony ။ယနေ့တင့်ကိုရစီချင်တာမယ်။အခုတင်ကြုံရအခက်ခဲရလေကျမပဲရဲရဲရဲယင်ဆိုင်မှာအန်တော့ကြိုက်ပြီးယင်ဆိုင်မှာ။အာမင်။ယနေ့အဲ့ဒါတည့်ရတင် testimony ဖြစ်လာမယ်။ hallelujah အာမင်။ကဲရသေးလားနောက်ဆုံးတစ်ချက်ပြောမယ်နောက်ဆုံးတစ်ချက်။ဟာပိုတက်ကြော့လာပြီလို့ထင်တယ်။ hallelujah အာမင်။ကဲကျမ်းစာဖတ်ကြအောင်ဟေရှာယအခန်းကြီး63ငယ်ခွန်ဟေရှာယ63ငယ်ခွန်တွေ့ပြီလားတွေ့ရင်ကျမတို့ကဖတ်ကြည့်အောင်သင်တို့ရှက်ကွဲခြင်းအရာ၌နစတော့အကျိုးကိုခံရ၍အတည်ပြည့်ခြင်းအရာ၌လည်းသူတို့အဖို့ကိုခံစားလျက်ဝမ်းမြောက်ကြလိမ့်မည်သူတို့မြေ၌နစတော့အဖို့ကိုအမွေခံ၍ထာဝရဝမ်းမြောက်ခြင်းနှင့်ပြည့်စုံကြလိမ့်မည်Hallelujah. Amen. ဒီမှာရတဲ့သင်တို့အရှက်ကွေးချင်အရာ night နစတော့အကျိုးခံရရအတည်ပြည့်ချင်အရာ night လဲသင်တို့အဖို့ကိုခံစားလျက်ဝမ်းမြောက်ကြလိမ့်မည်။သူတို့မြေ၌နစတော့အဖို့ကိုအမွေခံရထာဝရဝမ်းမြောက်ခြင်းနဲ့ပြည့်စုံကြလိမ့်မည်တဲ့။ဒီနေရာမှာအားလုံးကနစလို့ရေးထားတယ်။ကျမပြောပြပါစေသင်အရှုံးမပေးအမြဲတမ်း double ကောင်းချီးခံစားရတယ်။ Amen.
Hallelujah. Amen. Nasa kaungji pe diao lo chin le. Hallelujah. Nasa kaungji lo chin le so be chin ni ma ma le ma shoe ba ne. Hallelujah. Chansa the ma chi chi lai phaya ri khin ga no. Chansa the ma long le ti pi da phit de. Yoba song san chin joun ne. Yoba song san chin joun ne kha ma a long le ti pi da. Tu a phit le ma lo ma hou da le ma lo ma kaung da le tu life ka a yan kaung ne.Mama like Sarah let me see but san lena let me see oh phyas ka naam thaw ni a kong kao pi ma ba chaung tu ko kak kak khe bo wa chong twet ya le da mai tu ai kala ma ye ne ti am la still believing still not trust god not still keep going do set pi ma phya ne twa cha a so ma tu na sa kaung ji ya da na sa kaung ji bulo ya so tu tami daw ma le ai myo ma a cho song ne cho da le ye ji ye no haut da ma laစီအစောပြောသလိုပေါ့ချောတဲ့အရာလည်းအရေးကြီးတယ်တချို့မြင်းသမီးကဆရာစောပြောတယ်တဲ့ဒီလိုအရန်ချောတဲ့တောင်ခံပြီးမှအရန်ခတ်ညားတဲ့ဆရာတစ်ခေါက်မှမတွေ့ဘူးတဲ့မြင်းသမီးတွေကချွေတာနော်ဆရာစောပဲဟာလေလုယာအာမင်အဲ့တော့တင်းချောဖို့လိုတယ်ယောဘကလေဖယားရဲ့စုံစမ်းခြင်းကိုဂျုံတဲ့အခါမှာဖယားကိုလက်မလွတ်ဘူးဆက်ပြီးမှ तू keep going ဆက်တွားနေတာဆက်လုံနေတာဘလောက်ပဲခက်ခဲဖယားနဲ့တွားချင်မှနောက်တစ်ခါ तू ပြန်ရတဲ့ကလေးတွေအဲ့ဒီအမျိုးသမီးထားပါသူရဲ့မြို့ထဲမှာအချောဆုံးအလှဆုံးဖြစ်တယ်ဩကျမပြောရတော့ချောတယ်ဆိုလှုပ်ယူလို့ရတာမဟုတ်ဘူးဘလောက်ပါ plastic surgery လှုပ်လှုပ်ပါပဲဘလောက်လှုပ်လှုပ်နော်ဖယားချောတဲ့အရာပေးထားတာကွာ giveHallelujah. Amen. Amen. ជីဖះယောဘကိုနဆပေးတဲ့အခါမှာတားသမီးကြီးရုတ်တောင်မှပို့တောင်ချောပေးလိုက်တာပထမမွေးတဲ့ကလေးတိတ်မချောနေမှာပါဒုတိယပြန်မွေးတဲ့ကလေးဒါရလဲချောတာစိတ်မကောင်းကျမလိုနေမှာပါအရန်ချောနေတယ် Hallelujah. Amen. အရန်ချောရပေးတယ်ចန်းစာမှာတိတိကျကျဖတ်နော်ပို့ချောတယ်ဆိုနဆကောင်းကြီးရចန်းစာထဲမှာအားလုံးလည်းတိနဆကောင်းကြီးရအင်းလီရှေအဲလိရှေကိုပြောကြရလေနင်းရဲ့ prophet ကတေတော့မှာမလိုက်တော့နဲ့ဟုတ်လားအဲလိရှေကတကယ်တော့မိသားစုအတွက်အလုံးလုံးနေရတူဒါကြောင့်မိသားစုဝင်နေအချို့တွေပတ်ဝန်းကျင်ပြောပါပါဟာနင်းရဲ့မိသားစုတွေအားကိုရအကိုကြီးနော်မိသားစုမှာနင်းရဲ့ရှာဖွေကျွေးမရတဲ့တူနော်ဖျားလူနောက်မလိုက်နဲ့နင်းမိသားစုနင်းရုံးကန်ရမယ်နင်းရဲ့လိန်မာတဲ့တာငါတို့မှာတယောက်ပဲရှိတယ်ပြောပြောမှာဒါပေမဲ့သူကယူမဆိုင်ဘူးဖျားငါ့ကိုခေါ်တယ်ဘာပဲဖြစ်ငါဖျားနောက်လိုက်မယ်သူစုံစမ်းချက်ကြုံတယ်ဘေးရလူတွေကလည်းသူ့ပြောတယ်ပြီးနောက်ဆုံး prophet တွေတောင်ပြောသေးတယ်နေ့ကောင်းဆောင်ကောင်းကင်မှာဘုရားသခင်ခေါ်သွားတော့မယ်ဒါကြောင့်နေ့နေခဲ့တော့ prophet တွေပြောတယ်ဘေးရလူပြောတယ်ဒါပေမဲ့အဲ့ဒီရှာလက်မရှိဘူး like တော့အောင်မယ်ငါဆက်သွားအောင်မယ်ငါဆက်ဆက်ကအောင်မယ်ငါဆက်လို့ပဲအထုံးမပေးအောင်မယ်အစီခံပေးအောင်မယ်ဆက်လိုက်တာနောက်ဆုံးတော့သခင်ကိုယ်တိုင်ပြောတာအေလိယပြောတာမင်းငါတော့လိုက်တော့နေနေခဲ့လိုက်တော့ကောင်းဆောင်ကိုယ်တိုင်ပြောတာအဲ့လိုမျိုးနည်းနည်းယဉ်နာတယ်နော်ဘေးရလူပြောတိတ်မခံစားအဲ့လိုကောင်းဆောင်ကိုယ်တိုင်ပြောနည်းနည်းပို့ယဉ်နာတမန်အလိရှေ့ပါပြောလဲမဟုတ်တဲ့ကျွန်တော်လိုက်မယ်တဲ့ Now ဆုံးချင်နေဒီလိုက်မယ်တဲ့ပြောမယ်ဆိုခဏ root လို့ပါခိုင်ခန့်တဲ့စိတ်ရှိတယ်အဆုံးထင်ကလိုက်မယ်အဆုံးထင်ကဆက်ကမယ်အဆုံးထင်ကဖရားအတွက်သက်ရှင်မယ် Hallelujah အဲ့ကြောင့်အလိရှေ့ကနဆတော့ဖရားကဘိတ်တိုက်တာဖြစ်တယ်အေလိယခေကာလမှာ16ခုပဲနမိတ်လက္ခဏာလုပ်တယ်အေဒီရှေခေကာလမှာ32ခုနမိတ်လက္ခဏာလုပ်ခဲ့တာနဆတော့အချိုးတွေကဘဒိုလူတွေရလေဆိုရင်မိတ်ဆွေယနေ့စိတ်အားထက်တန်တဲ့သူတွေဟာလေလုယာမင်ဟာလေလုယာလက်မလျှော့တဲ့သူတွေလွယ်လွယ်နဲ့လက်မလျှော့တွေတော့အများနဆတော့ကောင်းကြီးရတာဖြစ်တယ်ဟာလေလုယာအမေဒါကြောင့်ကျွန်မအားပေးချင်တယ်တဲ့အခုရှိနေတဲ့အခြေအနေလုံနေရမှာဘယ်တော့မှလွယ်လွယ်နဲ့လက်မလျှော့နဲ့ဟာငါဘယ်လောက်ဆူဆောင်းဘာမှမဖြစ်ပါဘူးမဟုတ်ဘူး keep going ဆက်သွားပါဆက်လုပ်ပါ home set တစ်ခုလောက်တာပြတ်သွားတယ်ပျောက်သွားတယ်ဆက်လုပ်ပါလူတယောက်ပြုတ်ဆုတယ်ကိုကတော့မနေတော့အမှန်ကန်ပြုတ်ဆုလိုက်ရတာပြီးတော့တခြားနေရာသဆက်ကလိုက်တယ်အဲ့လိုဆိုခေါင်းဆောင်နေတားစိတ်နာကျမကိုယ်တိုင်လည်းလိုပဲစိတ်မကောင်းအယိုးငါမှတော့သူ့လေးအချိန်လဲပေးအဖိုးခလဲပေးပတ်စံလဲပေးအားလုံးလည်းအဲ့လိုခံစားမှုမှာပါ now ဆုံးတော့လဲပျောက်သွားရော now ဆိုလဲပေါ်မလာတော့ရောအဲ့လိုဖြစ်တဲ့အခါမှာကျမတို့တည်မလားဟဲ့တော်ပါပြီကွာငါတပည့်တော်မွေးထုတ်ချင်တော့အချိန်လဲကုန်တယ်ပတ်စံလဲကုန်တယ်ပင်ပန်းတယ်ကျမတို့ခက်ခါလိုမျိုးဖြစ်တယ်နော်စိတ်ကဒါပေမဲ့ကျမအားပေးချင်တယ်ဆက်မွေးထုတ်ပါတပည့်တော်တွေ home set တစ်ခုမရှိနောက်တစ်ခုဆက်လုပ်ပါအာမင်တယောက်ရှိပြုစုပါနှစ်ယောက်ရှိပြုစုပါအဲ့တယောက်နဲ့ကျန်းစာရှင်းအောင်တင်ပေးပါအ
ไอ้ลูกอ่ะตูตักลามาဖြစ်တယ်တဲ့ရဲ့ကြိုင်ဒီလူอ่ะแชมเปี้ยนဖြစ်လာနိုင်တယ်ฮาเลลูยาอาเมนอาเมนတဲ့ရဲ့မှာလွန်ခဲ့တဲ့နှစ်ကအာဂျင်တီးနီးယားနိုင်ငံမှာရှိတဲ့ကောင်လေးတယောက်ကအသက်22နှစ်ရှိပြီ तू อ่ะငငယ်ကလေးကတူ TV ကြည့်တဲ့ခါမှာတဲ့ तू อ่ะโอลิมปิกแชมเปี้ยนထဲမှာ तू อ่ะအရန်ပါချင်းလာအဲ့နဲ့ तू อ่ะအရန်ပါချင်းတဲ့ဆိုတော့ तू อ่ะစဉ်းစားတယ်တဲ့ငါဘယ်โอลิมปิกမှာငါပြိုင်မလဲဆိုသူစဉ်းစားအဲ့နဲ့ तू ဆုံးဖြတ်တယ်ငါလွယ်တဲ့โอลิมปิกတော့ငါမပြိုင်ဘူးတဲ့အရန်ခတ်တဲ့ဟာပဲငါပြိုင်မယ်တဲ့အဲ့နဲ့ तू อ่ะဘာလို့လဲဆိုရင်လော်ဂူးဆိုတဲ့โอลิมปิกကစားနေကျမတော်မအခုမှသိတာအဲ့လော်ဂူးဆိုတဲ့โอลิมปิกကစားနေရပါလေဆိုยีเคยีเคยีเคตายลัวชอซียายีเคเลยยีเคตายลัวชอซียาจมารุซาวเวมาจมารุยีลัวชอซีดามะล่ะตัวยีลัวชอซีดามะยีเคเปิมาตัวชอซีเยမျိုးวิดีโออ่ะจมาปะมะโลเวอะเซมะเปียโลเนาะไอ้เลกูสเรฮะเอลุซีเรฮะเอลุซีนตัวลั้นจองอ่ะเตี้ยๆลิเบ้ตัวปีเอบีซียาดาตูโลมောက်เยเพี้ยนเพี้ยนโมยลั้นเยดิโลเบ้ซียาดาเอลุยีเคเปิงอ่ะโหติดีติโซลัดติฉียวเรียโจไนนะတခါကဒီလိုစီးရဲ့အခါမှာစီးတဲ့အခါမှာတေချာမစီးတဲ့ဂျူးနေပါလေပြန်ပြီးမှအကုန်လုံးပြုတ်ကုန်နိုင်တယ်နော်ခန္ဓာကိုယ်တစ်ခုလုံးအမြင့်ကနေဒီလိုစီးတာရေလွာစောရှိရလေနော်အဲ့လိုမျိုးစီးတဲ့ကစားနည်းမျိုးဖြစ်တယ်ချန်ပီယံဖြစ်ဖို့သူပြောတယ်ပြီးပြိုင်တာတို့ဟုတ်လားစက်တောင်းနေပါတယ်အဲ့ဒါလည်းလွယ်လွန်းနေတယ်မလွေနော်ငါတို့ကအဲ့ဒါတော့မဖြစ်နိုင်ဘူးလားအဲ့ဒါအရင်လွယ်လို့တဲ့ချန်ပီယံဖြစ်ချင်တာအိုလံပစ်ချန်ပီယံမှာ तू ခတ်ခဲတဲ့အဲ့ဒီလေဂူးဆိုတဲ့ तू အဲ့ကစားနည်းကိုရွေးလိုက်တာသူအသက်22နှစ်ရှိအဲ့နဲ့ तू ကပြောတယ်ကျွန်တော်တဲ့เนาะဒီကစားနည်း तू ချန်ပီယံပြိုင်ဖွဲ့ရန်အတွက် तू အိုလံပစ်ချန်ပီယံ၄နှစ်တကြိမ်လောက်တာကိုအမှ तू ပြိုင်ဖွဲ့ရအခု training ဆင်းမယ်တဲ့အဲ့ဒါအဲ့ကစားနည်း तू ရွေးပြီးမှ तू ကအဲ့ကစားနည်းကိုသင်ပေးနိုင်တဲ့ coach ကို तू ဆက်သွယ်တယ် coach ကိုပြောတယ်ကျွန်တော်ကတဲ့ဒီပေါ့နော် legu ဆိုတဲ့အားကစားနည်းကိုတဲ့ကျွန်တော်ကစားကြည့်ချင်တယ်သင်ယူချင်တယ်တဲ့ပြီးရင်ချန်ပီယံဖြစ်ဖွဲ့ရန်အတွက်ကျွန်တော်เนาะပြိုင်ပွဲမှာကျွန်တော်ပြိုင်ချင်တယ်တဲ့အဲ့အမကောချ်ကပြောတယ်မင်းတပ်ပတဲ့နှစ်ရှိပြီလေတဲ့ကျွန်တော်22နှစ်ရှိပြီတဲ့အဲ့အကစားကောချ်ကပြောတယ် sorry ပဲငါညီဟာအဲ့ဒါတော့မဖြစ်နိုင်တော့ဘူးတဲ့အဲ့ဒီကစားနည်းကကိုနှစ်ဆယ်နှစ်မှာတင်ရတာတဲ့အခု22နှစ်ဆိုတော့တော့တော့နောက်ကျနေပြီတဲ့မရတော့ဘူးတဲ့အယိုးတွေကမာသွားပြီလေမရတော့ဘူးအဲ့နဲ့သူကပြန်ပြောတယ်ဆရာတဲ့ကျွန်တော်ကတဲ့အရန်ဖြစ်ချင်တာတဲ့ချန်ပီယံဖြစ်ရမယ်တဲ့အိုလံပစ်မှာကျွန်တော်ကအာဂျင်တီးနီးယားနိုင်ငံရဲ့နံပါတ်1ဝင်နာဖြစ်ရမယ်တဲ့ဟမ်ဘာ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 အတန်း20နှစ်အရွယ်ရှိပြီနေ့ကျွေရိုးတွေလည်းမရတော့ဒါသူများ6နှစ်70မှာတင်နေဟာအခုမှနေတင်မယ်ဆိုတော့မဖြစ်နိုင်တော့ဘူးဒါပေမဲ့ तू ကပြောတယ်နေအာဂျင်တီးနီးယားနိုင်ငံကဆိုရင်တော့ငါစဉ်းစားမယ်တဲ့ပြီးဆိုနိုင်ငံတနိုင်ငံရဲ့ကိုစားပြုကလူလိုတာကိုအဲ့နဲ့ तू ကပြောမင်းတကယ်လားမင်းတကယ်လောက်ချင်လို့လား तू ပြောတယ်ကျွန်တော်လောက်ချင်တယ်ကျွန်တော်ချန်ပီယံဖြစ်ရမယ်ကျွန်တော်ကအဲ့ဒီပြိုင်ပွဲကိုကျွန်တော်ယူထားတခြားအားကစားတွေကလွယ်လို့ဒီခတ်တာကိုကျွန်တော်ယူထားတာအမလွေစိတ်သက်ကတော့နော်အချိုင်းပြင်းထန်တယ်အဲ့ဒါ coach ကလည်းသူတဘောကြမှာ okay လေဒါဆိုရင်လာခဲ့တင်မိမယ်လာပြီးတင်တဲ့အတက်လူ14ယောက်မှာ10ယောက်ကားတဲ့တလတင်တာထွက်ကုန်ကြတယ်တဲ့ဘလောက်ထိကြမ်းတမ်းလဲဆိုအဲ့ဗီဒီယိုနောက်ကျရင်ကြွချိလိုက်နော်ကျွန်မပို့ပေးမယ်လဂူဆိုတဲ့အာကစားနီးကျမတော်ကြည့်ပြီးတော့ကြောက်တယ်နော်မစီရဲဘူးသူလိုမျိုးနော်အဲ့ဒါကြည့်ရဲ့ခါမှာကျမတော်ကချက်သိကြီးထားတယ်အမလေဂျွန်းနေပါလေပြန်တော့တခါတည်းခေါင်းတွေတွားတယ်အကုန်လုံးတစားစီဖြစ်သွားတိုင်းတယ်တည့်ရမလားကျမတို့ရေခဲပြင်စကိတ်စီးရလေသူကဒုံးနေဒီလိုစီးတာမဟုတ်ခန္ဓာကိုယ်တကူရှော့စီးရတာဘာမှမလုပ်လို့မရအောင်ဒီလိုမောက်ရဲ့ဖြစ်ဖြစ်ဒီလိုလှမ်းရဲ့ဖြစ်ဖြစ်အဲ့လိုစီးရတာအခက်ခဲဆုံးအာကစားနီးဖြစ်တယ်သူချန်ပီယံဖြစ်ဖို့တရားကိုရွေးတာအဲ့နဲ့သူ6လလောက်တင်တဲ့ခါမှာသူတော်တော်စိတ်သက်ကြလာတယ်တဲ့။ဒါလောက်ထိပြင်းထန်လို့ကတော်တော်လေးစိတ်သက်ကြလာ။ဒါပေမဲ့သူပြောတယ်မရအောင်ငါရအောင်လုပ်မယ်။အဲ့နဲ့အမေရိကရဲ့ဒီချန်ပီယံအရွေးထဲမှာသူလည်းပါလာအယောက်50ပြိုင်ပွဲ။အဲ့ဒီအယောက်50မှာအိုလံပစ်ပြိုင်တာအယောက်50မှာမှသူကဝင်တာဖြစ်လာတယ်။ဟာလေလုယာအာမင်။အယံခခဲတဲ့အယောက်သူရွေးပြီးပြိုင်တာအဲ့ဒါမှတစ်ခါပဲချန်ပီယံဖြစ်တာမဟုတ်ဘူး။ယင်းနေ့လေချိန်ချန်ပီယံဖြစ်ခဲ့တယ်တဘမောနော်ထရဘမောနော်လေးခါချန်ပီယံဖြစ်တဲ့လူကအဲ့လိုဖြစ်တယ်မိတ်ဆွေလွယ်လွယ်နဲ့လက်မလျှော့တဲ့သူကအမြဲတမ်းနတ်စတော်ကောင်းကြီးရတယ်ချန်ပီယံဆိုတာကကျမတို့အိုလံပစ်အားကစားတဲ့လေးနှစ်ချိန်ဆူရတယ်မှာသူက၄နှစ်စတိုက်သူကဆူရခဲ့တာဖြစ်တယ်ဒီအားကစားနေ့မှာမိတ်ဆွေတင်လဲချန်ပီယံဖြစ်နိုင်တယ်ဟာလေလုယာအာမင်တင်လဲနေပေတစုံတစ်ခုမှာတင်ချန်ပီယံဖြစ်နိုင်တယ်ဟာလေလုယာဒီမီဒီယာမှာတင်ချန်ပီယံဖြစ်နိုင်တယ်
Hallelujah. Amen. Then the church will never champion pin nine. Then go away never champion pin nine. They accounting load never did champion pin nine. Then bake an amazon did champion pin nine. Amen. Lolo and let me show it to the abbe champion pinama. Hallelujah. Amen. That's what I'm saying. Sara and my thing will lolo and let me lobuso. Tell it, let me show on it. And I make a show my beta spiritual. Hallelujah. Amen. That's how Dimashi and you come on Abbey Biasi. You need pay Yamalun and Lamashovane. They look at a lot of coaching Simalun and Lamashovane. Keep going. Saloba, Sap Josaba, Sapina Trema go, Sapi Mountain. Hallelujah. Amen. They giant the Olympic Zahari Nilube. The Nitema Betuha. You need Suyaramo, Linus by Suyari Pilara. That's a Nippon. Nina said to him, leading Yara Pied. Lean it to James, lean it to Jane, shin it to Jane, no send it to Jane, session again. Nippon Nasema, two, two, no, maybe takes on Yawnida. Wow! A good tomorrow, big bog marble, no, no, me, she really. How damn la, big bog molly, ah, but a la, do yet, no subscribe, I'm a child, view, I'm a child, the end near Yawlame. Hallelujah, hallelujah, amen. Let me show it what champion, Jelame. Hallelujah, amen. That's what you want. Didn't know about what you want. We're not in it. That's what you want. Abbey Biasi. You need let's show my soul on it. Learn it. Let me show on it. Hallelujah, amen. I don't make a lot of tomorrow. Suck a young tomorrow. Suit down young. Hallelujah, amen.